ဆရာဒီမှာ reusable component ဆိုဒီ component တွေဆရာဆောက်ပြီးတော့ပြန်သုံးလို့ရအောင်လို့ပေါ့နော်ဟိုဆိုကျွန်တော်ကိုက project တစ်ခုကိုလုပ်နေဆိုတော့အဲ့မျိုး reusable component တွေတစ်ခါတစ်ခါဆောက်ဆောက်ပေးလို့ရအဲ့ကြဆရာသုံးလို့ရတယ်နော်အဲ့ component တွေမှာဘာလုပ်လို့ရမလဲဆိုတော့ data တွေကို parsing လုပ်လို့ရမယ်အဲ့ data တွေပို့လို့ရမယ်အဲ့ component စီနော်ပြီးတော့ခါကျတော့အဲ့ component မှာဆရာတို့က event လေးတွေက custom event လေးတွေဆရာတို့ဖန်လာလို့ရတယ်ဆိုကျွန်တော် custom event ပေါ့နော်ပြောခါကြတော့သူ့စီမှာ style တွေပါတယ်ဆရာတို့လောက်ထားမယ်တခါတယ်နော်ပြ shadow တွန်ကြောင်းဆိုတော့လေ့လာရမယ် shadow တွန်ဆိုတာအဲ component ဆောက်တဲ့အချိန်ကျဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးကြတော့ encapsulation ကိုဆရာတို့ကြည့်ရအောင်နော်အဲ့ဆိုရင်ဆရာတို့ကဒီ session ကဒီဟာပေါ့အဲ့ဆိုဆရာ component API ကြည့်ရအောင် component API ပေါ့ API ဆိုတာ application programming interface ပေါ့နော်component API မှာဆိုရင်ဆရာတို့အခုဒီမှာဆိုရင်မရှိဘူးလဲဆိုတော့ဟို post object တခုရှိမယ်ဒီ app.component တော့ဟို typescript file နော် post object က title နဲ့ is favorite ဆိုပြီးတော့ရှိတယ်နော်အဲ့ကောင်ကဒီမှာကြည့်လိုက် favorite ဆိုတဲ့ component ပေါ့နော် favorite ဆိုတဲ့ component ဆရာတို့ကဟိုကိုယ့်ကိုစောက်ထားတုံးဖို့အတွက် okay ဒီ derivative တွေကလည်းကိုယ့်ကိုစောက်ထားဒီ property binding ပုံစံမျိုးပေါ့အခု is favorite ဆိုပြီးတော့ဆရာတို့ရေးလိုက်တယ်ရေးပြီးတော့ဗာလဲဆိုတော့ဒီမှာ app.component တော့ html နော်ခုနကတော့ app component တော့ typescript file ထဲမှာပါရှိတယ်ဆိုတော့ဒီမှာ post object ရှိတယ်တွေ့တာအဲ post object တွေကနေဆရာတို့ဘာလမ်းယူထားလဲဆိုတော့ဒီမှာ post dot is favorite ဆိုပြီးလမ်းယူထားဟုတ်နော်ဒီကောင်ကကွာကိုတိဆောက်ထားတယ်ဟုတ်လားဒီကောင်ကညတော့ဆရာတို့ကဘယ်နေရာပဲပြန်ယူထား typescript file နေရာပဲပြန်ယူထားဘာလို့ဆိုတော့ဒီကောင်ကတူတူပဲ app.component.ts နဲ့ app.component.html တူတူပဲနော်ဆိုကျွန်တော် view ဘက်ကိုပို့လိုက်တာဒါ view ပေါ့ html ဖိုင်ဒါကြတော့ဟို component ပေါ့နော် component ဘက်ကနေ view ဘက်ကိုကျွန်တော်ပို့လို့ရတယ်လေနော် post.isFavorite field နဲ့အဲ့မှာကြည့်လား isFavorite ကတဲ့ cannot bind တယ် bind ဆိုတာဟို property binding လောက်တော့သူကမသိသေးဘူးလို့ပြောတယ်စသဖြင့်တော့နော်ဟို run ကြည့်လိုက်တဲ့ခါကျတော့ console မှာအဲ့လိုမျိုးပြရတယ်ပြတော့ခါကျဆရာတို့ဘာလုပ်လို့ရလဲဆိုတော့ component မှာဆရာတို့က state တစ်ခုရှိတယ်အဲ့ state ကဘာလဲဆိုတော့ state နဲ့ event နဲ့တစ်ခုရှိတယ်အဲ့ဘာလဲဆိုတော့သူက input state နဲ့ output event ဆိုရင်က input နဲ့ output နှစ်ခုရှိရလို့ပြောတာသူစီပါနော်အဲ့ဆို input ကကြတော့ဆိုတော့အဲ့ဒါကို component API လို့ခေါ်တယ်ဒီကောင်ကို input property လို့ပြောပြီးဒီကောင်ကို output property လို့ပြောတယ်ဆိုရင်ကဒီဘက်ကဆရာတို့ရေးထားတဲ့ပုံစံကဒါဟိုပါပေါ့ဒါ event ပေါ့နော် event မှာဆိုဒါ output property ပေါ့ဒီကောင်ကကြတော့ input property ပေါ့နော် okay အဲ့ဆိုအဲ့ input property တွေကိုဆရာတို့ဘယ်လိုချိန်မလဲပေါ့နော်ဒီ component API เนี่ยဘယ်လိုချိန်မျိုးဆိုတော့ဆရာထပ်ပြတယ်မှာဘော input property ဆိုရနော် input property ကိုကြည့်ရအောင်နော်ဒီမှာ favorite component.ts ထဲမှာဆရာတို့ဘာရှိလဲဆိုတော့ခုနကဟို favorite တက်နဲ့ရေးထားအသက် media ဆိုတာ favorite တက်နဲ့ရေးထားတဲ့ဥစ္စာဒီမှာ is favorite ဆိုရဆရာတို့က boolean ဆိုရရှိမှာသို့စားနော်ဒါပေမဲ့ဒီ favorite.component.html နဲ့ဆရာတို့သုံးတာမဟုတ် app.component.html မှာပတ်သုံးတာဟုတ်လားဟိုဆိုကျွန်တော် is favorite ဆိုတဲ့ bind ထားတဲ့ property binding နော် input property လို့ခေါ်တာပေါ့အဲအဲ့ကောင်ဆိုတော့ input property လောက်လိုက်လို့ရတယ်နော်ဘယ်လိုလောက်လိုက်မလဲဆိုတော့သူ့ကိုဆရာတို့ကဒီမှာ input ဆိုပြီးတော့ဆရာတို့ဒီမှာ angular slash core ရာ input ဆိုရဲဟာတစ်ခုထည့်လိုက်နော်အဲ input interface ပေါ့အဲ interface ကိုဆရာတို့တမျိုးရေးလို့ရတယ်ဒီထဲမှာလာပြီးတော့ဟို assign လေးနဲ့ input ဆိုပြီးတော့ရေးလို့ရအဲ့ဒါဆိုဒီကောင်ကို input property တက်မှတ်လိုက်တော့ဆရာတို့ကဒီ field လေးကိုဟုတ်နော်အဲ field လေးကို input property တက်မှတ်လိုက်တော့ခါကျဆရာတို့ဘာဖြစ်သွားလဲဆိုဒီကျယ်လေးကအစစ်ပြေသွားတယ် okay နော်ဒီမှာ input ဆိုပြီးတော့ဆရာတို့နောက်တစ်မျိုးတက်မှတ်လို့ရတယ်ဒီမှာလည်းလာပြီးတော့တက်မှတ်လို့ရ component အဲ့ဒါကိုဆရာဒီမှာလက်တွေ့ပြပြီးမယ်နော်လက်တွေ့ပြလို့မယ်ဆိုဥပမာဆိုရင်ဒါဆိုရင်တော့ project ကပါလဲဆိုတော့ hello world project hello world project ဆိုတော့ဒီ hello world project ကိုဖွင့်လာတယ်ဘယ်လိုလဲ app ပေါ့နော် hello world အဲဒီမှာ angular.json ထဲမှာဆရာတို့တစ်ခေါက်မရတယ်ဆိုတော့အခုသိပါတယ်နော်အခုရပါရပါတယ်ဆိုတော့ဒီမှာဒီသူ project ဆိုပြီးတော့ project scope ထဲမှာဟိုဒီမှာ hello world ဆိုတာရှိတယ်ဆရာတို့ဒါ hello world ဆိုတဲ့ project ဆောက်တယ်လို့နော်အဲ့မှာအဲ့ထဲမှာပါ style ဆိုတဲ့ဥစ္စာလေအဲ့မှာထည့်ပေးရဆရာတို့တစ်ခေါက်ထည့်လိုက်တာအောက်မှာသွားထည့်လိုက်အောက်မှာဆိုအောက်မှာလည်း style နေရှိတယ်ဒီမှာကြည့်ဆရာပြ
stand by မှာရှိဒီမှာဒီမှာတော့ထည့်လိုက်တက်ဆိုပြီးတော့ဒီ test မှာမထည့်အောင်နော်သူကတော့အပေါ်မှာထည့်ရတယ်အပေါ်မှာဆိုတော့ဒီ project scope ထဲမှာထည့်ရတယ်ဒါဆိုရပါတယ်နော်ဟို style နဲ့ CSS ထဲမှာဆရာဘာမှမထည့်တော့ဘူးဒါဆို bootstrap ရနေလို့ပြောတယ်နော်ဟိုတကောထည့်တာမှာဆိုတော့အဲ့ဒါတောင်ဒါပေမဲ့ angular.json ထဲမှာတမိထည့်လို့ရှိရင်ဟို project က run meter ဆိုတော့ဘာလုပ်အောင်လဲဆိုပြန်ပြီး restart လုပ်ရတယ်ဟုတ်ဆိုကျွန်တော်အဲ့ run နဲ့ဟာကိုရက်ပြီးတော့ပြန်ပြီးတော့နောက်တစ်ခေါက်ပြန်လာပြန်ရမယ်မဟုတ်ရင်မရဘူးနော်ဟို style dot css ထဲမှာထည့်တဲ့ဟာကြတော့သူ save လုပ်သွားတယ်ဟိုကိုပြန်ပြီးတော့ run နေအောင်မလုပ်နော်အဲ့ဒါကွာပါအဲ့ကြတော့ angular dot json ထဲမှာဆရာတော့ run လိုက်တယ် run လိုက်တော့ခါကျတော့အခုဒီဒီ application ကို start ဆရာက run လိုက်လို့ပေါ့နော် minus ဆိုဆိုတော့ okay ng set minus ဆိုဆို run လာလိုက်နော်ရန်လာလိုက်ပြီးဆရာတို့ကဘာထက်ချက်ရုံလဲဆိုတော့အဲ့ဆိုဆရာတို့ကဒီမှာ project က run မိတာဆိုတော့ bootstrap 4မှာလေ icon တွေမပါတော့တိလား bootstrap version 3မှာတော့သူ့ငကိုတဲဟို icon တွေပါတယ်တိလား icon လေးပါအဲ့ကြဆရာတို့ကဘာယူရလဲဆိုတော့ font awesome ဆိုတာတခုတွားချက်ရတယ် font awesome နော်အဖောင်းဝဆန်ကိုဆရာတို့ချိန်မယ်။တချိန်မယ်ဆိုတော့ဆရာတို့ MBN MBN ဖောင်းဝဆန်ဆိုပြီးရိုက်ကြည့်လို့ဖောင်းဝဆန်နော်။ဆိုရင် MBN command နဲ့ဆရာတို့ဖောင်းဝဆန်တွင်းလာမှာ။တွင်းလာမှာဆိုဒီလိုဖောင်းဝဆန်။ဟောဒီကောင်ဒီကောင်တော့ဖောင်းဝဆန်ဖောင်းဝဆန်ဒီကောင်နော်အဲ့ဒီ font awesome site ကိုတော့ရမယ်နော်ဒါကြ icon ကိုပြန်ပြီးယူဖို့အတွက်ဒါ fontawesome.com နော်ဒါကဆရာတို့ font awesome ကိုဆရာတို့ prop ဟိုထဲမှာတွင်းဖို့အတွက်ဒီကောင်ကကျတော့နာမည်ကတစ်မျိုးဖြစ်သွား font awesome font မဟုတ်တော့ font အဲ့ဒါတို့ဒီထားနော် font awesome free ဆိုလို့ဆိုကျွန်တော်ဒီကောင်ကိုဆရာတို့ copy ကူးလိုက်မယ်နော် copy ကူးရဆရာတို့ကတွင်းလိုက်မယ်တွင်းလိုက်မယ်ဆိုတော့ plus sign နဲ့ပဲနှိပ်ပြီးတော့အဲ့ဒီမှာ ambient install ဆိုပြီးတော့နော်ဒီကောင်ကိုတွင်းထားလိုက်မယ်နော်တင်လာလိုက်ပြီဆရာခုန bootstrap ချိန်တယ်လို့ပြောရလေအဲ angular.json file ထဲမှာသွားပြီးတော့ဟိုထပ်ထည့်ထားမယ် okay ထပ်ထည့်ထားမယ်ဆိုတော့ဒီပုံကနေထည့်လိုက်မယ်နော်ဒီကော bootstrap ချိန်တာပေါ့ဒီကောအဲနောက်ထပ်တစ်ကြောင်းအကြာပထမအကြောင်းအကြာသွားဟို font awesome ချိန်မယ်နော် font awesome ချိန်မယ်ဆိုဆရာတို့ကဒီမှာကြည့်လိုက်အဲသူ့မှာ icon လေးရှိရသေးလားအစကတည်းကလည်းဆရာပြောခဲ့ဘူးပါတယ်ဒီ font awesome သုံးတယ်ဒီပြောခဲ့ဘူးပဲနော်အခုဆရာတို့ star ကိုတောင်းမယ်နော် star ကိုတောင်းမယ်ဆိုတော့ဒီ star ကိုတောင်းမယ် star ပေါ့နော် star နှစ်ခုရှိတယ် okay ဒီကော solid ပေါ့ဒီကောကတော့ regular ပေါ့ဆိုကြ FAS နဲ့ FAR မှတ်မိတယ်လားနော် FAS နဲ့ FAR အဲ့ဆိုဆရာတို့ဒီနှစ်ခုကိုတောင်းမယ်အဖွင့်ပိတ်လုပ်တဲ့ပုံစံကိုဆရာတို့လုပ်မယ်နော်ခုနကဆရာတို့ reusable component စောက်တယ်ဆိုတာဒါမျိုးအဖွင့်ပိတ်လုပ်တဲ့ဟာမျိုးလေးကိုစောက်တယ်ဟို custom event နဲ့ပါတယ်နော် input property နဲ့ပါတယ်အဲ့လိုမျိုးတောင်းပြီးတော့လုပ်လုံးမယ်ဆိုတော့အခုဒီမှာဒီမှာတွင်းလာမရတယ်ရန်လာတော့ရန်လာတယ်အခုမှရန်ဒုက္ခအဲ့ဒီ input property ကိုတစ်ချက်ပြန်ကြည့်အောင်Okay. Import property ကသတ်မှတ်လို့ရတာသူက decorator function ထဲမှာလည်းသတ်မှတ်လို့ရလို့သူကဟိုမှာလည်းသတ်မှတ်လို့ရတယ်။ဆရာတို့ဒီထဲမှာလည်းလာပြီးဒီ field ကိုလည်း direct add import ဆိုပြီးတော့ add import ဆိုတဲ့ decorator နဲ့ပြန်ပြီးတော့သတ်မှတ်လို့ရတယ်နော်။ decorator function နဲ့အဲနှစ်မျိုးသတ်မှတ်လို့ရဆိုချင်တာကဒါမျိုးတစ်ခုဒါမျိုးပုံစံတစ်ခုသတ်မှတ်လို့ရတယ်။ Okay. ဒါ field ထဲမှာသတ်မှတ်တာနော်။ပြီးကြတော့ add component ဆိုတဲ့ decorator function ထဲမှာလည်းဆရာတို့ကသတ်မှတ်လို့ရတယ်။metadata အနေနဲ့ input ဆိုပြီးတော့ထည့်ပြီးတော့ is fabric ဆိုတဲ့ field ကိုသတ်မှတ်တာဆိုရင်ဒီ field ကိုသတ်မှတ်လိုက်တာ okay နော်အဲ့ဆိုဆရာတို့ကဒီကောင်ကကျတော့ဘာဖြစ်လဲဆိုတော့ magic string နဲ့နော် program with ဒါက magic string လို့ခေါ်တယ် magic string ဆိုတော့ဆရာတို့ဒီကောင်ကိုအဲ့လိုမျိုးသတ်မှတ်ခြင်းအားဖြင့်ဘာဖြစ်နိုင်လဲဆိုတော့ဒီအောက်မှာဆရာတို့က field name ကိုဟိုနောက်တစ်ခါမှပြောင်းခဲ့နေရှိတော့ဒီကောင်ကလိုက်ပြောင်းနေအောင်ဆိုလိုချင်တာနော်အဲ့ကြအဆင်မပြေဘူးအဆင်မပြေဘူးဆိုတော့ဆရာတို့ကဒီမှာအဲဥပမာဆိုဒီလိုမျိုးပြောင်းလိုက်မယ်ပေါ့နော် is selected ဆိုရင်ဆရာတို့ကဒီ property ကိုပြောင်းလိုက်မယ်ဆိုပြဿနာတက်ရောဒီပုံမှာလိုက်ပြောင်းနေတော့ပေါ့လားအဲ့ကြတော့အဆင်မပြေဘူးဆရာတို့က reusable component လို့ပြောတာလေနော်ဆရာတို့နောက်တစ်ချိန်မှာအဲ့လို fee name နေနဲ့ချိန်လိုက်ရင် okay ရမှာအဓိကကတော့နော်
โอเคရမယ်ဆိုတာဒီမှာ isolated ဆိုပြီးပြောင်းလိုက်တယ်ပြောင်းလိုက်တော့ဆရာတို့ကအဲဘမာဘာလိုက်ပြောင်းရလဲဆိုတော့ဒီခုနကဟိုဟို app dot component တော့ html မှာလည်းလိုက်ပြောင်းရတော့သိလားနော်အဲ့ဒါဆရာတို့နောက်ကြာပြောမယ်နော်နောက်ကြာပြောမယ်ဆိုတော့ဒီခု alliance လောက်ပဲ alliance လောက်ပဲဆိုတော့တော့ဒီကောင်ဆရာတို့ alliance လောက်ပဲ alliance လောက်ပဲဆိုတော့ဒီမှာ is favorite လို့ဆရာဒီနေရာမှာပြောင်းလိုက်တယ် bind property အဲ့ဒါဆရာတို့ဒီမှာလည်းလိုက်ပြောင်းရမယ် is favorite ဆိုပြီးတော့ဒီဖီးကိုနော်လိုက်မပြောင်းညဆရာတို့ကနာမည်ပေးလိုက်လို့ရတယ်ဟို alliance လောက်တယ်လို့ခေါ်တယ်နာမည်ပေးတာပေါ့နော်နာမည်ပေးလိုက်တယ်ဆိုရင် तू ကဒီကောင်နဲ့ခုနတော့ကဒီဘက်ကကောင်နဲ့ချိတ်သွားတယ်ဟုတ်နော်ချိတ်သွားတယ်ဆိုတော့အတွက်ကြောင့်မလို့ဒီကောင်ကိုဆရာကြိုက်တယ်လို့ပြောင်းပြောင်းရတယ်နောက်တစ်ချိန်မှာ isolated လို့ပြောင်းလို့ရတယ်ပြန်တာမရှိဘူးနော်အဲ့ဆိုဆရာတို့က okay ဝါးရယ်ဆိုတဲ့အတိပဲဒီကောင်ကိုဆရာနှိပ်လိုက်ရင် तू က star လေးက empty ဖြစ်သွားအဲ့ပုံစံမျိုးရေးမှာနော်အခုကโอเคตัว isolated လို့ပြောင်းလဲตัวပြဿနာမရှိတော့เนาะဟိုဒီကောင်ကကြတော့ပြောင်းတဲ့နေကိုပြောပြတာဗောနော alliance မပေးဘူးဆိုဘာဖြစ်လဲဆိုတော့ isolated လို့ပြောင်းလိုက်ဒီမှာလဲ isolated ဆိုဆိုတော့ပြန်ပြီးတော့ပြောင်းအောင်เนาะ expecting ဆိုတော့ဒါ expected ကိုตัว expecting လောက်လာဒါပေမဲ့ဒီမှာကဘာပဲရှိတော့ isolated ဖြစ်သွားเนาะ expecting ဆိုမျောလင့်နေတယ်အဲ့အဲ့ကြတော့ဘာ error ရပါလဲဆိုတော့ cannot bind to is favorite since it is a known property orit is it a known property of favorite favorite component ye known property မဟုတ်ဘူးလို့ပြောရယ်နော်ဟုတ်နော်ဆိုကျွန်တော်အဲ့ component မှာဆိုတော့အဲ့ property ကိုတတ်မှတ်လိုက်တာဒါပဲ input property နော် component တွေမှာပါရှိလဲဆိုတော့ input နဲ့ output ရှိတယ် input ဆိုတာဆိုတော့ property ကိုတတ်မှတ်တာ output ဆိုတာ event တွေကို custom event တွေရေးမှာ okay နော်အဲ့ဒါဆိုလောလောဆယ်ဆရာတို့က input property ကိုလေ့လာနေရတဲ့အတွက်ဆရာတို့အခုဒီမှာဆိုရင်ပြဿနာမရှိတော့ဘူးလို့ပြောဆိုကျွန်တော် is favorite လို့ဒီမှာရေးလိုက်ပြဿနာမရှိတော့နော်alias လောက်လိုက်တာပေါ့နော် okay အဲ့ဆိုဆရာတို့ဒီမှာဒီကောင်တတ်မှတ်မယ်နော်စပြီးတတ်မှတ်မယ်ဆရာတို့တွင်းလဲတွင်းပြီးတော့ပါတယ်အော်ဒီကောင်လဲတွင်းပြီးပါတယ်တွင်းပြီးပါတယ်ဆိုဆရာတို့ဒီမှာကြည့်လိုက်သူကဟိုဘုံ node module node underscore module ထဲမှာပါရှိတယ်ဆိုတော့ effort awesome လို့ရရှိတယ်ဒီမှာနော်အဲ့ဒီမှာ effort awesome free ဆိုရှိအဲ့ဒီမှာဆိုတော့ css တွေက all dot main dot css ကိုချိန်ပြရဆိုကျွန်တော်ဆရာတို့ဒီမှာဒီထဲမှာဆိုရင် comma ခံပြရဆရာတို့က node underscore ဗာလဲ module alias modules နော်အဲ့မှာ add effort awe awesome နော်ပြီးတော့ found awesome fi free ပြီးတော့ css folder ပြီးတော့ all dot main dot css ပါဒါဆိုရင်ဆရာတို့မလုပ်မလဲဆိုတော့ပြန်ပြီးတော့ဟို run ဟလာအခုပြန် run ထားလိုက်မယ်เนาะဒီကောင် okay ပြန် run ထားလိုက်မယ်ဆိုတော့ဒါကိုပြန်ပိတ်ထားလိုက်မယ်ခဏเนาะပြန်ပိတ်ထားလိုက်မယ်ဆိုဆရာတို့နောက်ထပ်မလုပ်မလဲဆိုတော့ဟိုသူ့အတွက်တခုထပ်ဆောက် favorite component ဆောက်လိုက်မယ်เนาะ ng gc generate component favorite favorite เนาะဒါ favorite component တခုကိုဆရာဆောက်လိုက်ပြီဒါ run လုပ်ပြီးပါလို့ဒီမှာ favorite component ဆောက်ပေးပါရနော်ဆောက်ပေးပါရဆိုဆရာတို့ကဒီမှာ node underscore module folder ကိုပြန်ပိတ်ပိတ်ပြီးတော့ဒီမှာဆို favorite component ရောက်လာအဲ့တော့အဲ့ favorite component နဲ့မှာဆရာတို့ဗာထည့်မယ်ဆိုတော့ဒီ html ထဲမှာပါနော်ဟိုဆရာတို့က div တစ်ခုရှိတယ်အဲ့ div ထဲမှာ i တစ်ခုရှိတယ် i ကဗာလဲဆိုတော့ class ကဆရာတို့က fa fa test star ပေါ့ okay ဟိုဟိုအားကြတော့ fas လို့ဗာတော့ကြာသူကဆရာတို့ကဘယ်ချိန်မှာလာထည့်မှာလဲဆိုတော့ခုနကဒီမှာပေါ့ထည့်ထားတဲ့ပုံစံဆရာပြမယ်နော်ခုနကထည့်ထားတဲ့ပုံစံဘယ်အောင်ပါအလားရစေဒီမှာဒါမျိုးပေါ့တော့ class binding နဲ့ဆရာတို့ bind လိုက်မယ်ပြန်ပြီးတော့ isolated ဆိုတော့ဒါ field တစ်ခုနဲ့ပြန် bind လိုက်မယ်နော် field တစ်ခုနဲ့ပြန် bind လိုက်မယ်ဆိုတော့ဆရာတို့ကဘယ်လို bind ပါတော့ဒီမှာ class.fas solid state ပေါ့နော် fas ဆိုရင်တော့ is scalability selected is selected ဆိုတဲ့ property နဲ့ဆရာတို့ဘိုင်းမယ်ဟုတ်လား okay is selected ကဆရာတို့ဘယ်ထဲမှာသွားရေးရမှာတော့အဲ့ fas ကဘယ်ထဲမှာသွားရေးရမှာအခုကဆရာတို့က favorite component တော့ html မှာလုပ်လို့တာအဲ့ဒါ favorite component တော့ ts ထဲမှာသွားပြီးတော့ fas ကိုသွားပြီးတော့တတ်မှတ်မှာပေါ့ဟုတ်လားဟုတ်နော်တပ်ခေါ်လာပါဖြစ်ဟော
is SC and SCD with selected selected to true beta okay true beta is a constructor I'm allowed you to constructor I'm almost sorry the NGO individuals are kept out of it implement လုပ်ရတာဖြတ်ထားလိုက်မယ်။ဘာလို့ကုတ်နည်းနည်းဟိုဖြတ်သွားလို့ဒီ own in နဲ့ကိုလည်းလာပြီးတော့ဖြတ်ထားလိုက်ပြီ။ Okay ။အဲ့ဒါတွေဆက်နောက်ပိုင်းညပြောမယ်နော်။ constructor နဲ့ own in နဲ့ဘာကွာလဲလို့ပြောပါမယ်နော်။အခုဒီမှာ is selected ကိုဆရာတို့က true ပေးလိုက်ပြီ။ true ပေးလိုက်တယ်ဆိုတော့အခုဒီမှာ is selected ဖြစ်တဲ့အချိန်ကျရင်ဆရာတို့လုံးလုံးမယ်ပေါ့နော်။အဲ့နောက်တစ်ခုကဆရာတို့နောက်ထပ်ပါမယ်။ class တော့ပါလေ FAR regular လေးနော်။အဲ့တော့ is selected ရှင်းပြောရရင်တော့ဒီကောင်ကရေးတဲ့ပုံက is selected equal equal ကိုပါလဲ true နဲ့ညီတာလို့ပြောလိုက်တာပဲဒါအတိတ်ပဲရတာနော်ဒီကောင်ကတော့ပါလဲအောက်ကဟာ equal equal to false ဟုတ်ပြီနော်အဲ့ဒါဆရာတို့ကဒီခု true ပေးတာတော့ခါကြတော့ဆရာတို့ကအခုဘယ်ရအောင်လုပ်လို့မှာဟို FAS ကိုလုပ်လို့မှာ FAS ဆိုတော့ဒါမျိုးအပြစ် star လေးအပြစ်ဟာအပြစ်နော်ပြီးရင်ဒီကောင်ကနှိမ့်လိုက်လို့ရှိရင်ဒီကောင်ကဟိုဟာဖြစ်မှာMD ဖြစ်မှာအဲ့တော့နှိမ့်တဲ့ event ကိုဆရာတို့ရေးထားမှာပေါ့နော်နှိမ့်တဲ့ event ရေးထားမှာဆိုတော့ဆရာတို့ကဒီမှာဒီမှာ click ဆိုပြီးတော့ဆရာတို့ click event ရေးထားမှာနော်ဆိုကျွန်တော် display လေးကိုဆရာတို့ကမလုပ်ပါနဲ့ click event နဲ့လို့ရှိရင်ဆိုတော့ on click ဆိုတော့ဟို event ကိုသွားခေါင်း method ကိုသွားခေါင်းဒီကရနော်အဲ့တော့ဒီထဲမှာဆရာတို့ဗာရေးပေးရမှာနော် on click okay on click ဆိုရင်ဆရာတော့ is selected ကိုဆရာတော့ဘာလုပ်လိုက်မှာလဲဆိုတော့ this. is selected ကိုဆရာတော့ not this. is selected ဆိုရင်တော့အခု true ပေးထားတယ်ဆိုတော့ false ပြောင်းပြီးတော့ပြန်ထည့်လိုက်တကယ်လို့ false ပေးထားတယ်ဆိုတော့မပြောင်းလိုက်မှာတော့ true ပြောင်းပြီးတော့သူ့ရဲ့ကိုပြန်ထည့်လိုက်ဆိုရင်တော့ true ကနေ false ပြောင်းတော့ false ကနေ true ကိုပြောင်းတာဒါပဲဟုတ်နော်အဲ့ဒါဆိုဆရာတော့ဒီကောင်ကအခုရေးပြီးသွားပြီဆိုတော့ okay ပါတယ်နော် okay ပါတယ်ဆိုတော့ဒီ favorite dot component တော့favorite component ဆိုတော့ဒီမှာလာပြီးတော့ run နေတယ် run နေတယ်ဆိုတော့အခုဒီမှာ60ဆယ်အောင်မှာဆက်ဘာပေးလိုက်မလဲဆိုတော့ဒီ selector ကပါလဲ f favorite နော် f favorite ကို copy ကူးပြီးတော့ဆက်တော့ဒီမှာလာပြီးတော့ပေးလိုက် okay နော်အခုတော့ဆက်တော့ဆက်တော့ဓာတ်မျိုးလောက်ထားတာဟိုပြဿနာမရှိဘူးပေါ့နော်ပြဿနာမရှိဘူးဆိုတော့အခုဒီမှာဒါ reusable component ပေါ့ဒါပုံမှန် component ပေါ့နော်ဆရာတို့လောက်ထားတဲ့ပုံအဲ့ဆိုရင်ဆရာတို့ကဒီမှာဒါလေးကိုနှိမ့်လိုက်ရင်မဖြစ်ပါဘူးရောနော်ဒီမှာဒီလိုမျိုးဖြစ်နေတာနှိမ့်လိုက်နှိမ့်လိုက်နော်တွားဟိုဖွင့်လိုက်ပြလိုက်ဖြစ်နေတာပေါ့နော် class တွေပြောင်းပြောင်းသွားပါဘောအဓိကတော့အဲ့ဆိုဆရာဒီဘက်မှာဒီဘက်မှာဆိုတော့ favorite component တော့ဟိုမှာ fa voice လောက်လာနည်းနည်းလေးကြည့်အောင်ဒီမျိုးပြရအောင်နော် voice လောက်လာဒီကြည့်ပါဆိုကြတာနှိမ့်လိုက်မှတက်လာနော်အဲ့ဒါကိုဆရာတို့ကသူများဟိုဘက်ကနေယူသုံးမယ်ယူသုံးမယ်ဆိုတော့ဒါကဆရာတို့စောက်ပြီးသားဒါတိလို့အခုတော့ဆရာ project တစ်ခုလည်းမဟုတ်လို့တကယ်လို့တော့ဆရာတို့ component ကိုယူသုံးနေတယ်ဆိုဒီဘက်ကနေသူက property binding နေပါလေလောက်တော့မှာ input property ပေါ့ဆိုကြတာ is favorite fabric ဆိုရယ် property ကိုဆရာတို့ထည့်လိုက်ထည့်ပြီးသူကလည်း component.ts ထဲမှာသူကလည်းအဲ့လိုပဲရေးမှာပဲဆိုကြတာ तू သုံးနေတယ်မှာ तू ရေးမှာ तू မသိဘူးဘောပါ့မလား तू ဒီဘက်က fee နဲ့ तू လောက်ရှားတော့သူမျိုးဟိုဘက်က fee ရပါသိမှာမဟုတ်ဆိုကြတာ favorite component.ts ထဲက file တွေ तू သိမှာမဟုတ်ဟုတ်နော် favorite component.html file တွေကလေဟာလေ तू သိမှာမဟုတ်ဘောပါ့မလားဆိုကြတာဒီရေးထားတဲ့ code တွေ तू မသိဘူးလို့နော်မသိဘဲနဲ့ဆရာတို့ရဲ့ဟာကိုမလုပ်တော့လမ်းပြီးတော့ယူသုံးမှာယူသုံးမှာဖြစ်တဲ့အတွက် तू ကဘယ်ကနေယူသုံးလဲ app.component.html မှာယူသုံးလို့ဒီတော့ပြီးတော့ app component တော့ ts ကနေသူကတို့တက်မှတ်တော့မှာဒီမှာ post တစ်ခုอ่ะတဲ့ဟို favorite ဖြစ်လားမဖြစ်လားပေါ့ is favorite id favorite ဖြစ်လားမဖြစ်လား favorite ဖြစ်တယ်ဆို true ပေါ့ဒါကတော့ server နေလာမှာဒါအသေးထည့်လိုက်တာခုလောလေဆိုကျွန်တော် backend မှာနေလာမှာ true with false တွေอ่ะเนาะအဲ့ဒါဆရာတို့ကဒီနေရာမှာဗာရေးလို့ရတယ် post is favorite ဟာနော် post object နဲ့အဲ့လိုမျိုးထည့်ပေးလိုက်မှာထည့်ပေးလိုက်ရင်ဒီ is favorite ဆိုတဲ့ fee တဲ့ကိုထည့်ပေးလိုက်မှာဒီ is favorite fee ရဆရာတို့ဟိုဘက်မှာလည်းဗာရှိလဲဆိုတော့ input property တက်မှတ်လို့ရတယ်ဒါဥမာဆိုဒီကောင်ကိုဆရာလာပြီးတော့ input property တက်မှတ်လိုက်မှာ input ဆိုပြီးတော့ okay နာမည်ရကြဆရာတို့ဘယ်လိုပေးလိုက်လဲ is favorite favorite နော်ဟိုပုံမှန် attribute တွေပါဆိုဆရာဘယ်လိုမျိုးထည့်လဲအဲဒါမျိုးလေးလောက်တယ်မလား
အဲ့နှလုံးဆိုလို့ရှိရင်နော်အဲ့ဆိုဆရာကဓမ္မေဒီမှာလေးလာပြောဘာလို့လို့ရနှလုံးလောက်လိုက်လို့ရနော်โอเคအဲ့ဆက်လိုက်ရင်ဒီ input property ကိုဆရာမထည့်သေးဘူးသဘောထားလိုက်မထည့်သေးဘဲနဲ့ဆရာက run လိုက်ပြီပေါ့နော် run လိုက်ပြီဆိုလို့ရှိရင်ဘာဖြစ်သွားရလဲဆိုဆရာကအဲဘာမှမပေါ်တော့မပေါ်တော့ဆိုတာ error တက်သွားလို့ console မှာဆိုရင်ဒီမှာကြီး can't bind to its favorite ကိုဆရာကမသိဘူးလို့ပြောတယ် favorite ထဲမှာသူမသိဘူးလို့ပြောတယ်မသိဘူးဆိုတော့ဆရာကလာပြီးတော့မလုပ်ပြရမှာတော့ခုနကတော့ input property ထည့်ပြရအဲ့ input property ကဘာမှရှိလဲဆိုတော့ angular slash code ထဲမှာရှိတယ်ဒီကောင်ကကျတော့ auto input နဲ့အလုံးမလုပ်တဲ့ခါကျတော့ဆရာတို့ဟိုတချို့ဟာတွေကအဆင်မပြေဘူးဆိုလို့ရတဲ့ဒီမှာဆို auto မထည့်ပေးဘူးလို့ပြောတာနော်ဒါက input auto လုပ်မပေးဘူးဟုတ်ကဲ့ဒါတော့ဖြတ်ပြီးဆရာဒီကနေပြီးတော့အော်ဒီမှာတော့ပါလာအဲ့ဒါဒီမှာနေလိုက်နော်ခုနကတ်ရိုက်လို့လာမျိုးဒီမှာဆို auto ထည့်ပါတယ်နော်ခုနကတ်ရိုက်လို့တော့မထည့်ပေးဘူးလားမသိဘူး။တခါကြီးရရင်လည်းကြောက်နေအဲ့ကောင်တွေကနော်။အဲ့ဒါဆိုဆရာတို့အခုဒီကောင်ကိုထည့်ပြီးသွားဆိုစတိုင်။ Okay ။အဲ့ထည့်ပြီးသွားဆိုစတိုင်ဆိုတော့အဲ့ဆိုဆရာတို့ကအခုဒီကောင်ကဒီ app.component.html ရဲ့ဒီအခုဒီမှာ true ရတဲ့တန်ဖိုးကဘယ်တဲ့ဝင်သွားမှာ။ဒီထဲဝင်ချအောင်။ဒီထဲဝင်ချသွားဆိုတော့ true တန်ဖိုးဖြစ်ဖြစ် false တန်ဖိုးဖြစ်ဖြစ်ဒီထဲဝင်ချအောင်။ဒီထဲဝင်ချသွားဆိုတော့အဓိပ္ပာယ်ကဒီမှာချိန်ထားတဲ့ input property ပေးထားတဲ့ဒီ isSelect ကလည်းမဖြစ်သွားမှာတော့။true ဖြစ်ပြီး false ဖြစ်ပြီးဖြစ်သွားမှာဒီမှာပေးထားတဲ့ဟာအလကားပဲเนาะဒီမှာပေးထားတဲ့ဟာတော့ effect မဖြစ်ဘူးနောက်ဆုံးဒီမှာဘာနဲ့ run လဲဆိုတော့ဒီ property binding ဟာပို့ပြီး effect ဖြစ်တယ်เนาะအစတော့ဆရာတို့ပေးတဲ့ဥစ္စာတော့ effect ဖြစ်တယ်သူချင်းချင်း run တော့ခါကြလေဆရာတို့သိအခုကဒါဆရာတို့ဘာလုပ်လိုက်လဲဆိုတော့ input property လောက်လိုက်တော့ဆရာဒီတိုင်းပဲထားလိုက်မယ်ဒီ is selector okay အဲဆရာတို့ဟိုဘက်ကဘာပေးလိုက်လဲ true လို့ပေးလိုက်တယ်เนาะ true လို့ပေးလိုက်တော့ခါကြဒီမှာ run ကြည့်လိုက်ရင်သူက true ဖြစ်တယ်သူပြနေတော့အခုဒါအောင်နေလိုက်ရင်လည်းဖြစ်နေမှာပဲဖြစ်နေမှာပဲဆိုဆရာက event ရေးထားလို့လေနော် event ဆိုတာ two component မှာဟော event ရေးထားလို့ on click event ရေးထားလို့ okay အဲ့ပြီးရဆရာတို့အားရကို custom event အနေနဲ့ပြန်ရေးမယ်နော်ဟောပြန်ရေးမယ်ဆိုတော့ဆရာတို့ကဘယ်လိုရေးလိုက်မလဲဆိုတော့သူ့ကို change ဆိုပြီးတော့နာမည်တစ်ခုတက်လိုက်နော်နာမည်တစ်ခုတက်လိုက်ပြီးတော့ဆရာတို့ကevent ရေးတဲ့အောင်ဆရာမပြောရတယ်နော်ခိုင်းပြောပါနော်အခုလောလောဆယ်ဆရာတို့ကဒါ input property ပြီးွားတယ် okay ရလာရလာ input property အကြောင်းဒီကောင်ကအခုဆရာတို့ရေးထားလို့နော်ကိုယ့်ကိုရေးထားလို့တော့အခုဒီမှာနှိမ့်လိုက်ရင်လည်းဟောဖြစ်နေနော် okay ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်တော့ output property ကိုတော့နော်output property မှာဆိုတော့ chain ဆိုပြီးတော့သူကသူဒါ custom event event name ကို custom ပေးလိုက်တာပေးပြီးတော့ on favorite chain ဆိုပြီးတော့သူကရေးထားအဲ့ဆရာတို့က on favorite chain ဆိုတဲ့ဥစ္စာကဆရာဘာမှရေးထားလဲဆိုတော့ app.component.ts ထဲမှာဆရာရေးရမယ်လို့เนาะဒါ method ကအဲ့ဆက်လိုက်ရင်ဆရာတို့ဒါမျိုးရေးလိုက်မယ်ရေးလိုက်လို့ရှိရင်သူကရေးလိုက်လို့ရှိရင်ဆရာတို့ကဘာဖြစ်မလဲဆိုတော့ဟို error တက်မယ်ထင်တယ်ဆောဒီမှာဒီလား app core component တော့ html မှာဆောဘာလုပ်လိုက်မလဲဟို chain event ကိုရေးလိုက်နော် or favorite chain နော်အဲ့ဒါဆရာတို့ကဒီမှာ app.component.ts ထဲမှာလဲဆောဘာလုပ်လိုက်မလဲ or favorite chain ပေါ့နော် console နဲ့ထုတ်လိုက်FAVOURID favorite CHLGD chain favorite chain okay အဲ့ဒါဆရာတို့ကဒီမှာ run ကြည့်အောင်နော် run ကြည့်အောင်ဆိုနှိပ်လိုက်လို့ရှိရင်နှိပ်လိုက်လို့ရှိရင်ဆရာတို့ favorite chain ဆိုတာမြင်ရတယ်မမြင်ရအောင်နော်အမှန်ဆိုတော့ဆရာဒီ app component တော့ HTML မှာဆရာ click event chain ဖမ်းလိုက်ရင်တော့ရတယ်ဆရာပုံမှန် click event ဖမ်းလိုက်ဒီကောင် chain event ဆိုတော့ဟို custom event ဆိုတော့ဒီကောင်ကလာပြီးတော့ effect မဖြစ်ဘူးเนาะဆိုကြတဲ့အဲ့ event က effect မဖြစ်ဘူးဖြစ်တယ်သူများကလည်းကိုယ့်ရဲ့ component API ကိုယူသုံးရင်အဲ့လိုမျိုးယူသုံးမှာဘာလို့ဆိုတော့ကိုတို့ကဒါ input property မှာဆရာတို့ကပြောထားမှာပြောထားမှာဆို is favorite ကဘာဖြစ်တယ်ညာဖြစ်တယ်ဆို documentation ပြည့်စုံတာပြီးတော့ chain event ဆရာတို့လုပ်လို့ရတယ်အဲ့ chain event က star လေးကိုနှိပ်လိုက်ရင်အဲ့လိုဖြစ်သွားတယ်ဆိုပြီးဆရာတို့လုပ်เนาะ
ဟိုဆိုလိုချင်တာကဆရာတို့ favorite တော့ component တော့ DS ထဲမှာဆရာတို့ဒီ click event အဆောင်မရေးခဲ့ဘူးထားလိုက်တော့မရေးခဲ့ဘူးဆိုခုနက star ဖွင့်ပိတ်ကဖြစ်မှာမဟုတ်ဘူးဟုတ်ပါလားအဲ့ဒါဒီ on click event ထဲမှာဆရာတို့သွားပြီးတော့အဲ့ custom event ကို race လုပ်တယ်နော်အဲ့ race လုပ်မယ်ဆိုတော့မှကြည့်ကြလိုက်သူက output property ထည့်လိုက်မယ်နော် output property ကိုဆရာတို့ကဘယ်လိုထည့်လိုက်မလဲဆိုတော့ output က event emitter ဆိုတဲ့ဟာတစ်ခုရှိတယ်အဲ့ event emitter တစ်ခုကိုထည့်ရတယ်နော်event emitter ကိုထည့်လိုက်မယ်ဆိုဆရာတို့ add angular/code ထဲမှာပဲတို့ရဲ့ဟိုဟာအဲ event emitter ကနေတို့အလုံးလုံးရတယ်နော်အဲ့မှာဆရာတို့နာမည်ပါပေးလိုက်တယ် chain ဆိုပေးလိုက်တယ်ဒါပဲပြီးတော့ခါကျတော့ output property ဆိုကျွန်တော်ဆရာဒီမှာပေးထားတဲ့ chain ကအဲ့နော်ဟုတ်နော်အဲ့ဒါပဲနော်ဆရာဒီမှာပေးထားတဲ့ chain အဲ့ဆိုလို့ရှိရင်ဆရာတို့ကဒီမှာပါလဲဆိုတော့ဒီမှာじゃဆရာတို့ disk.chain.emit ဆိုပြီးတော့ဆရာတို့ emit လုပ်ပေးလိုက်အဲ့ emit လုပ်ပေးလိုက်ရင်ဆရာတို့အဲ့ event ကိုဆရာတို့ကတွားပြီးတော့အလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်နော်အလုပ်လုပ်တယ်ဆိုဒီမှာ favorite chain ဆိုတဲ့ console.log statement ရတယ်နော်တဘောပါလားအဲ့ဒါဒီမှာကြည့်ကြည့်လိုက်ဒီ chain event လေးအလုပ်လုပ်ဖို့ကဒီလိုလားအဲ့နည်းနည်းတော့ကြော်ကြည့်လိုက်နော်အတန်နဲ့နည်းနည်းတော့ပါသွားဆိုကျနာပုံမှန်ဆိုဆရာတို့ကဒီမှာ click event လို့ရေးလိုက်ပြီကိုယ့်ကို on favorite chain လို့ရေးလိုက်လဲ okay ရပြန်တာမရှိဘူးနော်ဒါပေမဲ့ဆရာတို့ကဒီ is favorite ဆိုတဲ့ဒီဥစ္စာကတော့သူ့ component ကနေလန့်ခေါ်မှာအဆင်ပြေပါတိလားဘာလို့ဆရာတို့က html code တွေကဆရာတို့မပိုင်ဘူးလေဆိုရင်ဆရာတို့ကဒီ component ကိုလန့်တုံးတဲ့အထိပ္ပယ်ပဲလန့်တုံးတဲ့အထိပ္ပယ်ဆိုတော့ဒီ component api ကသူ့ရေးထားတဲ့ documentation တိုင်းဆရာတို့ဖြစ်ဖို့က chain event လေးကိုဆရာတို့ကအလုံးလုံးမရအောင်အလုံးလုံးမရမှာဆိုဆရာတို့ကလည်းကိုယ့်ကိုမတ်တက်ကရေးရတယ်ဒါပေမဲ့ကိုယ့်ကိုမတ်တက်ရေးချင်တာလေဘောပေါက်လားဒါပေမဲ့ဒီ event ကိုအလုံးလုံးစေချင်တာအလုံးလုံးစေချင်တော့ခါကြတော့ဆရာတို့ကဘာသွားလုပ်ရမလဲဆိုတော့ output property ထပ်ပြီးတော့လုပ်ရတယ် output property ကဘယ်လိုလုပ်ရလဲဆိုတော့သူက event emitter တစ်ခုကိုတိဆောက်ပေးရတယ် chain ဆိုပြီးဆရာတို့ကဗာလဲအဲ့ဒါကို event emitter object တစ်ခုကိုတိဆောက်ပေးရတယ်နော် new ဆိုပြီးတော့ event emitter ကဆရာတို့ဒီမှာပေါ့နော်ဟိုဒါ event နေမဟုတ်ဘူးနော် sorryဒါ even ရဟာကိုလောရမှာပေါ့ angular/code ထဲမှာရှိတယ် angular/code ထဲမှာရှိတယ်ဟုတ်ကဲ့ okay အဲ့တော့ဒီ new event emitter တဲ့ကိုဆရာတို့ကထည့် output property တက်မှတ်ဖို့ဆိုရတော့ဘယ်လိုလုပ်ရလဲဆိုတော့ဒီမှာ output ဆိုပြီးတော့ပြန်ပြီးတော့ရေးပေးရတယ် okay အဲ့ output ကဆရာတို့ပမာတော့ဒီမှာနော်အဲ့တော့ဆရာတို့ alliance နဲ့ပေးလို့ရခုနလိုလေနော် save share ဒီ change ပြီးတော့ဆိုကျွန်တော်ဒီနေရာမှာဆရာတို့က fee ကြိုက်လို့ပြောင်းလို့ရပါတယ်အဲ့ဒီနေရာနော်နောက်ရှိမှာပြောင်းရင်ဆိုအဲ့မှာဒီမှာဆိုဆရာတို့အဲ့ disk.chain ကိုဆရာတို့ဘာလုပ်လိုက်မလဲဆိုတော့ email ဆိုတဲ့ method နဲ့ဆရာတို့ email လုပ်လိုက် okay အဲ့လို email လုပ်လိုက်မှာဆရာတို့ရဲ့ဒီမှာသွားလုပ်လို့မှာဒီ favorite ဒီမှာသွားပြီးတော့ဒီမှာဒီ event ကသွားပြီးတော့လုပ်လို့မယ်နော်အဲ့တော့ဒီမှာကြည့်ကြည့်လိုက်ဆရာတို့ဒါနှိပ်လိုက်ရင်ဆရာတို့မှာဒီ favorite chain နောက်တစ်ခေါက်ထပ်နှိပ်လိုက်ရင် favorite chain နှစ်ခုနော်အဲ့ဒါမှသူကအလုပ်လုပ်တာလေနော်အဲ့ဒါသူက output property နဲ့ဆရာတို့သုံးပြီးတော့အလုပ်လုပ်တဲ့ပုံစံနော်ဆိုကျွန်တော်အဲ့ဒါတွေဟိုဟိုပါပေါ့ဆိုကျွန်တော် company တွေက reusable component တွေတိစောက်နေတယ်တမိအဲ့ဒါဆိုတိပါတယ်ဒါဆို input property နဲ့ output property ကတော့သတ်မှတ်လိုက်တယ်ဆိုပြီးတော့တမိတိပါတယ်နော်ဟိုပုံမှန်ဆိုရင်တော့တမိဒါတွေကဟိုတိမှာမဟုတ် angular ထဲမှာလေနော် okay အဲ့ဒါဆရာတို့ output property ကို alliance ပေးမယ် alliance ပေးမယ်ဆိုတော့ဒါကတိပါတယ်တိပါတယ်ဆိုဆရာတို့event မှာဆရာတို့ data တွေ pass လုပ်တယ်အခု loss ဆရာတို့ event မှာ data တွေ pass မလုပ်ရဘူးအခုဒီမှာဆိုရင်ဒါ pass လုပ်လိုက်ပြီနော် email ထဲမှာဆရာတို့ disk drop ပါလေ slider ဆိုပြီးတော့ဒါ pass လုပ်လိုက် pass လုပ်လိုက်ပြီးဆရာတို့ယူသုံးတဲ့ component ဆရာတို့ယူသုံးတဲ့ဟိုပါပေါ့နော် app dot component တော့ html ထဲမှာလည်းလိုက်ပြီးတော့ passing လုပ်ရအောင် passing လုပ်ရမယ်ဆိုဒီမှာကြည့်လိုက်သူကဒီမှာလဲလာပြီးတော့ pass ဖြစ်သွားတယ်တွေ့လား on favorite chain မှာလည်း pass ဖြစ်သွားတယ်ဖြစ်သွားတဲ့အတွက်ကြောင့်ဆရာတို့ဘယ်မှာလဲထပ်ပြီး pass လုပ်ရမယ်ဆိုဒီမှာလဲထပ်ပြီးတော့ဟို event dollar sign event ဆိုတဲ့ဟာလေးဆရာတို့ pass လုပ်ရတယ်။ဟိုတစ်ခါကဆရာတို့ event အတင်တော့ event ကို pass လုပ်လို့ဒါမျိုး pass လုပ်ရတယ်ဟုတ်တော့မလား။နော်။ဒါမျိုး pass လုပ်လို့ရှိရင်သူက app. component တော့ html ထဲမှာလဲဆရာတို့ဒီမှာဆိုလိုချင်တာကအခုဒီ app. component တော့ html ဆရာတို့က event data ကို pass လုပ် event ဒီ event ဆိုပြီး pass လုပ်လိုက်။ pass လုပ်လိုက် app. component တော့ ts ထဲမှာလဲဆရာတို့ဒီမှာလာပြီးတော့ဘာဝင်ရောမှာတော့ is ဒါကနာမည်ကွာကိုတစ်ခုပေးလိုက်တာဒါ pass တစ်ခုလုပ်လိုက်ဟုတ်နော်အဲ့ဒါဒီကောင်ကို pass တစ်ခုခုလုပ်လိုက်ပြီဆိုတော့ဆရာတို့က
အဲဒီမှာလည်း pass လုပ်လိုက်ပြီနော်ဆိုတော့ is favorite ဆိုပြီးတော့ဆရာတို့ထပ်ပြီးတော့ရေးထားမယ်အဲဆရာတို့ဒီမှာ favorite session ID ဒီ chain ဆိုပြီးတော့ comma ခံပြီးတော့ is favorite ကိုဆရာတို့ဖော်ပြလိုက်နော်အဲလို pass လုပ်လိုက်ပြီဆိုတာနဲ့ဆရာတို့တကယ် email လောက်ထားနေရမှာလဲတွားပြီးတော့မလုပ်ရလဲဟို pass လုပ်ရနော် pass ကဘာလို့လုပ်မလဲဆိုတော့ this.is letter ကိုဆရာတို့ pass လုပ်လိုက်တော့ပါနော်အဲ this.is letter ဆိုတော့ true or false property လေးကဘယ်တဲ့ဝင်ပါတော့ဒီထဲကိုဝင်ချအောင် okay နော်ဒီထဲကိုဝင်ချအောင်အဲ့ကြဆရာတို့ app dot component dot html လမ်းခေါ်သုံးတဲ့နေရာမှာလဲမလုပ်ပြရလဲ dollar sign event ဆိုပြီးတော့ဆရာတို့က event data တစ်ခုကို pass လုပ်ပြရ okay ဆိုကြနာသူများယူသုံးရင်ဒါမျိုးစယူသုံးပါလို့နော်ယူသုံးရင်ဆရာတို့ကဒီ method ထဲမှာလဲဆရာတို့ဟို data တစ်ခုထည့်ပေးလို့ရတယ်ဆိုကြနာ okay အဲ့ event data ကဆရာတို့ကဘယ်ဘက်ကပို့လိုက်တဲ့ data လဲဆိုတော့ဒီဘက်ကနေပို့လိုက်တဲ့ data okay တကယ်လို့ event object ကို pass လုပ်ချင်လို့ရှိရင်ဒါ data ကို pass လုပ်တာတကယ်လို့ event object ကို pass လုပ်ချင်ဆရာတို့ကဘယ်လိုလုပ်ရလဲဆရာတို့က app.component ဒီထဲမှာဆရာတို့ကပုံမှန်ဆို dollar signevent event နဲ့ password တယ်မလားဟုတ်တယ်မလားဟုတ်နော်အဲ့ဒါဆရာတို့က email လုပ်မယ်ဆိုဆရာတို့ကဒီမှာ dollar sign ပါလေ event event object ကို password ချင်ဒါမျိုးလုပ်တယ်လို့နော် dollar sign ပါလေ event event အဲ့ဆိုဆရာတို့ကဒီမှာ dollar sign event ကို pass လုပ်လိုက်တဲ့ခါကျတော့သူက favorite component.html ပါလေဒါမျိုး pass လုပ်ပေးရတယ် pass လုပ်ပေးပြီးတော့ဟိုပါပေါ့ဒီမှာဆိုဆရာက dollar sign event လို့ရေးတယ်ဟုတ်တယ်မလားအဲ့တော့ app component.ts ထဲမှာလဲဆိုတော့ is favorite mode တော့ဒီခါကျတော့ dollar sign event နာမည်ကိုဆရာကဟိုကိုက်ညီအောင်ပြောင်းလိုက်တာ is favorite လို့ရေးထားလဲဘာမှမဖြစ်ဘူးဒါဒီခါကျတော့ဆရာတို့က event object ကြီးရတယ်တော့ပါ့နော်ဟုတ်နော်အခုလောဆယ်ဆရာတို့ဒီအောက်ကိုဒီတိုင်းပဲထားလိုက်အောင်အရင်ဆုံး data ကိုပဲ pass လုပ်အောင်နော် data ကို pass လုပ်အောင်ဆိုဆရာတို့ကဒီမှာဒီကောက်ကို event လို့မရေးတော့ပြီးတော့ this.is letter ဆိုပြီးဆရာ pass လုပ်မယ်အဲ့ favorite.component.html မှာလဲ on click ကိုဒီတိုင်းမှာထားခဲ့တယ် okay နော်ဒါ favorite.component.html မှာဒီတိုင်းထားခဲ့တယ်အဓိက pass လုပ်လိုက်တာဗာလဲဆိုဒီ chain event ကိုဆရာတို့က data pass လုပ်လိုက် pass လုပ်လိုက်တဲ့အတွက်ကြောင့်မလို့ app.component.html သူ့ကိုယူသုံးတဲ့ဟာ event ဆိုတဲ့ဟာလေးဆရာတို့ကောက်ကိုရေးလိုက်တယ်ရေးပြီး app.component.ts ထဲမှာပဲရောက်သွားတယ်နော်ဒီမှာလဲထားပြီးတော့ pass ထပ်လုပ်နော်ဟုတ်ပြီနော် pass လုပ်တဲ့ data ဒီထဲက data ဘယ်ထဲကိုရောက်သွားရိုးရိုးရှင်းရှင်းလေးဒီထဲကိုရောက်သွားရေးလို့နော်ရောက်ပြီးတော့ app.component.ts ထဲမှာဒီထဲကိုထည့်ရောက်ပါဒီမှာလာပြဒါပဲနော်အဲဆရာတို့ဒီမှာ state ကိုကြည့်ကြအောင်ဒီမှာဒီ favorite chain က false ဖြစ်သွားတယ်သိလားဆရာကဒီကောင်ဆို true state နဲ့လောက်တာနော်ဒီ empty ဆိုရင် false state နဲ့လောက်တာအဲအဲ့လိုမျိုးလေးပေါ့နော် data တွေကို pass လုပ်အဲဆို data မဟုတ်ဘဲနဲ့ဆရာကခုနကတော့လို့ event ကို pass လုပ် event object ကို pass လုပ် event object ကို pass လုပ်ချင်ဆရာ favorite.component.html မှာဘာဘာရေးရအောင်ဒီမှာလာ dollar sign event လို့ရေးရအဲ့ဒီမှာလဲဘာလို့လဲ on click event မှာဆရာတို့က event ဆိုရဲ event object ကို pass လုပ်လိုက်အဲ့တိုင်းပဲဆရာတို့ကထပ်ပြီးတော့event ဆိုရဲ event object ကိုဆရာတို့က pass ထပ်လုပ်လိုက် okay pass ထပ်လုပ်ပြီးသွားပြီးတော့ခါကျဆရာတို့ကဒီမှာလဲဘာလို့လဲမလဲဒီကောင်မပြင်သေးရတော့ပြန်တာမရှိဘူး is favorite ဆိုရဲဒါပေမဲ့ဒါအတိတ်ပဲမရှိဘူးပေါ့ရေးထားတဲ့ဟာအမှန်ဆုံးတော့ဒီကောင် event object ဖြစ်ရမှာအဲ့ဒါ dollar sign event နဲ့ရေးတင်တယ်နော်ဆရာကပြင်ရမှာဟိုဖြစ်လို့နော်အခုလောကဒီမှာလောက်လိုက်ရင်မကြီး mouse event နဲ့နော်ဒါ event object ကိုမလုပ်လိုက်တာတော့ pass လုပ်လိုက်တာဘာလို့ဆရာတို့ mouse event ရမှာလေ mouse နဲ့ click လုပ်တယ်ဆိုတော့ okay နော်အဲဒီမှာနောက်နောက်ထပ်ပြီး click လုပ်တယ်ဒီမှာလည်း mouse event ပဲ okay နော်ဒါ event object ကိုမလုပ်လိုက်တာတော့ pass လုပ်လိုက်တာခုနကကြာ data ကို pass လုပ်လိုက်တာမတူဘူးနော် pass လုပ်ချင်ဆရာတို့ဘယ်ကနေသွားလုပ်ပဲ email လုပ်တဲ့နေရာကနေလမ်းပြီးတော့လုပ်ပြရ okay နော်ဒီထဲကို data ထည့်ပြရဒါကြတော့ output property ကိုဆရာတို့နာမည်ပေးရပါဘောเนาะနာမည်ပေးရဆိုဆရာတို့ဒီမှာဆိုရင် chain ဆိုပြီးတော့ဆရာတို့ရေးလိုက်လို့ဒီမှာလဲ click ဆိုပြီးတော့ရေးထားလို့ရတယ်လား discord click.email click ပြောင်းလိုက်လဲဘာမှမဖြစ်ဘူးဆိုတော့ပြောချင်တဲ့တိတ်တယ်เนาะနောက်တစ်ချိန်မှာပြောင်းမပြောင်းနိုင်လဲမပြောင်းနိုင်တာဘောသူကနောက်တစ်ချိန်မှာဟိုဟာဖြစ်ပြီးတော့ငါတို့ဖြစ်ဒီမှာ chain မလုပ်တော့ဘဲငါတို့နာမည် click လို့ပြောင်းမပုံပြီးအိမ့်ပဲရှိအောင်ဆိုတော့အဲ့လိုမျိုးပေါ့เนาะအဲ့ကြဆရာတို့ဒီမှာ chain ရေးထားလဲပြတ်နာမရှိရောဒီမှာပြောင်းရင်ဒီမှာ select မလားဆလမ်မလိုက်ဆိုတာဒီဘက်ကလစ်ဖြစ်ဖြစ်နေလဲဒါမှမဟုတ်ဒီမှာ mouse နဲ့ဆွဲရဒီလိုဆလမ်မလို့ရတာနော်ဒါမှမဟုတ်နောက်ထပ်တစ်မျိုးဆလမ်မလို့ရ control d နဲ့ဆလမ်မလို့ရ visual studio code နော်အဲစကလုံးတစ်လုံးကိုဆလမ်မလိုက်ပြီး f2 နဲ့လိုက် f2 နဲ့လိုက်ရင်တော့ဒီအောက်ကဟာပါလိုက်ချောင်းလိုက်ချိန်သွားလိမ့်မယ်ဒ
click ဆိုရင် enter ခေါက်လာ enter ခေါက်လာရင်ဒီမှာလဲ click လို့ပြောင်းသွားဒီမှာလဲ click လို့ပြောင်းသွားတွေ့လားဆက်စင်းနာဒီ file ထဲမှာရေးထားတဲ့စကလုံးတွေကိုသူ့အတူရှာပြီးပြောင်းသွားလိုက် okay ဒါ visual studio code ရဲ့ဟိုဟာပေါ့အာတာချက်ပေါ့အဲဆရာတို့တစ်ခါပြောင်းရင်နှစ်ခါတုံးခါလိုက်ပြောင်းနေတယ်မလိုဘူးလို့ပြောတာတကယ်လို့သမီးကဒီမှာ is letter ကိုဆရာတို့ select မှတ်ပြီးတော့ပြောင်းနေတယ်ရတယ်နော်အဲ့တော့ဒီမှာ F2 နဲ့ပြီးတော့ဆရာတို့ဒီနေရာမှာပြောင်းလိုက်ရင်ဒီအောက်ကဟာတွေပါလိုက်ပြီးတော့ပြောင်းသွားလိမ့်မယ်နော်ဒီမှာ select မှတ်ထားတာနော်တဘောတရားအခုလောထဲတော့မပြောင်းတော့ဘူး okay အဲ့တော့ဒီမှာ change ဆိုရရှိမယ် click ပြောင်းမယ်ကပြောင်းလဲဘာမှမဖြစ်ဘူးငကိုတိုင်းဆက်ပြီးတော့လှုပ်လှုပ်လိမ့်မယ်ဒီမှာငကိုတိုင်းဆက်ပြီးတော့လှုပ်လှုပ်မယ်နေလိုက်မောက်စီးလိုက်ရတယ်နောက်တစ်ခုနေလိုက်ရင်ဒါလည်းမောက်စီးလိုက်ရနော်ဒါက output property template ကြည့်ရအောင်နော်ဟော template ကဘာကိုပြောရလဲဆိုတော့ဥပမာဆိုဆရာတို့အခုဒီမှာဆိုရင် hello world လို့ရေးခဲ့တယ်မလားဟုတ်တယ်မလား hello world လို့ရေးခဲ့ဆရာကကြတော့ဒီမှာဘာရေးခဲ့လဲဆိုတော့ app component တော့ html မှာ angular လို့ရေးခဲ့တွေ့လားနော် angular လို့ရေးခဲ့ဆရာတို့က compile လုပ်လိုက်လို့ရှိရင်ဆရာတို့အခုဒီမှာ compile လုပ်ထားတာပေါ့နော် compile လုပ်လိုက်ရင်ဆရာတို့ဘယ် file ထဲမှာရှိမှာလဲဆိုဆရာပြမယ်နော်ဘယ် file ထဲမှာရှိမှာလဲဆိုတော့သူက main.bundle.js ထဲမှာရှိရယ်ဆိုဆိုရင်ကသူ compile လုပ်လိုက်ရင်သူက javascript file တွေကိုသူကလုပ်ပေးတယ်လုပ်ပေးရယ်ဆိုတော့အခုဒီမှာဆိုရင်ဆရာတို့ run လိုက်ရင်ပြောတာနော် run လိုက်ဥပမာဆို run လိုက်ပြီဆိုဆရာတို့ကဒီမှာ power shell လုပ်ထဲမှာရှိလိုက်နောက်ထပ်မှကြည့်လိုက်စသချင်း run လို့ရှိရင်သူက verify နေထွက်လာလဲဆိုတော့ဒီမှာ main.js ထွက်လာတယ် polyfill.js ရယ် runtime.js style.js ရယ် vendor.js javascript file တွေပဲเนาะတော် typescript file တွေကို javascript ပြောင်းလိုက်တာပေါ့အဓိကเนาะ javascript ပြောင်းပြီ javascript နဲ့ run တာဆိုကြင်တာ browser မှာ run ရင်တော့ javascript နဲ့ပဲ run တယ်เนาะအဲ့ဒါဆိုရင်သူက javascript နဲ့ run နေဆိုတော့အခုဆရာတို့ဘယ်ထဲမှာရှိလဲဆိုတော့ဆရာတို့ရေးထားတဲ့မြတ်ဒီ html code တွေက main.js ထဲမှာရှိတယ်เนาะအရင်တော့ကကြတော့ angular version 4မှာတော့ကကြတော့ server main.bundle.js ဒီကောင်ကကြတော့ခုက main.js ပဲရေးတော့အဲဒီ main.js ထဲမှာတမီးအားဒီမှာ cursor ထောက်ပြီးတော့မလုပ်လို့ရဆို control f နဲ့ပြီးတော့အဲ angular လို့ရှာကြည့်လိုက်ခုနကဆရာ angular ဆိုတဲ့စကားလုံးကိုရေးထားမှာကြည့်လိုက်တွေ့လား h1 ဆိုတော့နော်ဆိုရင်တော့ javascript file ထဲမှာရှိရတယ်လို့ပြောတာနော်ဆရာတို့ဒီခု component တွေတိစောက်လိုက်တယ်တိစောက်လိုက်ပြီးတော့ဆရာရေးထားတဲ့ html code တွေဘယ်ထဲမှာရှိလဲဆိုတော့main.js ထဲမှာအကုန်လုံးသွားပေါင်းတယ်ရှိတဲ့မြောက် component နေရာ html code တွေရှိတယ်အဲထဲမှာ okay ရိုက်နော်အခု free favorite တွေမဟုတ်ဘူးဆရာရှိတဲ့မြောက်ပါလဲဟာလေအကုန်လုံးရှိတယ်နော်ဟောပြီအဲ့ဆိုရင်ဆရာတို့ဒီမှာထပ်ပြီးရှာကြည့်လို့ရတယ်ဒီမှာထပ်ပြီး course တွေတွေ့လား course တွေ course တွေပြီးရပါလဲ favorite တွေနော်အဲ့ဆရာတို့ i ဆိုတဲ့ဟာလေးလည်းရှာလို့မရဘူးလားဒီလိုမျိုး i ဆိုပြီးတော့အဲ့ဒီလိုရဒီမှာပါလေ class ဆိုရဆရာရေးခဲ့တဲ့ fa star fa x ဆိုရတော့ class.fas နော်အကောင်လုံးဒီမှာရှိရနော်ဆရာရေးခဲ့တဲ့ html code ဒီမှာအကောင်လုံးဒီ main.js ထဲမှာရှိနော်အဲ template ကအဲ့ဟောပြောနော် style file တွေက style file တွေကိုဘယ်လိုမျိုးသတ်မှတ်လို့ရလဲဆိုတော့၃နည်းသတ်မှတ်လို့ရတယ်ဟုတ်နော်အော်ပထမနည်းကကြတော့ဆရာတို့ကဗာလဲဆိုတော့ style url ဆိုရ style file ကိုတက်တက်ရေးလိုက်တာဆရာတို့ဟိုပုံမှန်ဆို external ပုံစံမျိုးရေးလိုက်တာပေါ့ဗျာ external css ပုံစံမျိုးရေးလိုက်တာအဲနောက်တစ်မျိုးကကြတော့သူကဟို style ဆိုပြီးတော့ဆရာတို့ inline ပုံ internal style ရေးလို့ရတယ် internal style ဆိုတော့ဒီ add component decorator function ထဲမှာပဲဆရာတို့ဗာလို့ရတယ်ဆိုဒီထဲမှာလာပြီးတော့ထည့်လို့ရတယ်ထည့်လို့ရတယ်နောက်တစ်နည်းကကြတော့ဆရာတို့ကဒီ component တော့ html ထဲမှာပဲ style tag အဖွင့်ပိတ်နေဆိုတော့ inline ပုံစံမျိုးထပ်ပြီးတော့ internet style internet style ပြီးတော့ internet style ထည့်လို့ရ internet style နည်းနည်းထည့်လို့ရ okay အဲ့ဒါဆရာတို့ကဒီမှာ favorite component.css မှာဆရာတို့ကရေးလိုက်ပြီဟို color ကို wrap ပေးလိုက်ဆိုတော့ညာ star လေးကို wrap ပေးလိုက်တယ်နော် star အနီအောင်လေးဖြစ်သွားတယ်အနီအောင်လေးဖြစ်သွားတော့ခါကျတော့ဆရာတို့နောက်ထပ်ဘာလုပ်လိုက်လဲဆိုတော့ထပ်ပြီးတော့ဒီမှာအောက်မှာတော့နှစ်မျိုးတော့တုံးလိုက်တာပေါ့နော်နှစ်မျိုးတုံးပြီးတော့ base style ဘာအလုပ်လုပ်လဲဆိုတော့တမီးကိုရှင်းပြအောင်တကယ်တမ်းပုံမှန်ကတော့တမီးပေါ့တမီး style URS တစ်ခုတုံးရင်တော့ metadata အဲ့ဒါတုံးရင်တော့မတုံးဘူးဆို style ဆိုရင် metadata တုံးရင်တော့နော်ဆိုတော့ဒီမှာကျတော့ array နဲ့ရေးပြရတယ် okay okay အဲ့ဆိုဆရာတို့ကဒီမှာဆိုတော့ဘာဖြစ်သွားလဲလဲဆိုဒီမှာ green ရေးထားတွေ့လား green ရေးထားဒီမှာအပေါ်အောက်ဖြစ်နေတော့ခါကျဒီကောင်ကအလုပ်လုပ်ပါဆိုကျွန်တော်ဒီ css file ကိုအလုပ်မလုပ်ဘူးဒီထဲမှာဆရာတို့သတ်မှတ်ထားတာ red လို့သတ်မှတ်ထားတယ်ဒီကောင်ကက color green အဲ့တော့ဒီအောက်ကဟာအလုပ်လုပ်ပါဆိုရင်သူကလည်းအပေါ်အောက်ကဟာကိုလုပ်လုပ်တယ်ဆိုရင်အိပ်ပဲပေါ့နော်နှစ်မျိုးသတ်မှတ်ခဲ့လို့ရှိရင် okay အဲ့မှာဒီမှာအပေါ်ပြောင်းလိုက်လို့ရှိရင်ဆရာတို့ red ဖြစ်သွားမှာပေါ့
โอเคนะแล้วเสร็จดีก็เอาลงๆไว้ดิเฉยๆ Style URS ก็ลงๆไว้เนาะဒီမှာ green တက်မှတ်တယ်ဒီမှာကျတော့ red တက်မှတ်တယ်အဲကျတော့ color red ဖြစ်သွားတယ်အဲနောက်တစ်ခုကကြာဒီမှာကြည့်လိုက်သူကထပ်ပြီးတော့ဟိုပေါ့ဒီမှာ green တက်မှတ်တယ်ပြီးတော့ခါကျဒီကော background color ကိုဟို black တက်မှတ်တယ်အဲဆိုဒီကော ignore this time ဆိုကျွန်တော်က तू อ่ะအဲ့လိုမျိုးနှစ်ခုရေးထားရဆိုရင် तू အောက်ကဟာဆိုအောက်ကဟာပဲလုံးလုံးတယ်ဒီဟာကြီးကိုဆရာတို့ကလုံးဝအလုံးမလုံးအမိထင်တာဥစားပေးပဲထင်သွားမယ်တကယ်တမ်းကျတော့အလုံးမလုံးဆိုတော့သူကပြပြန်တာနော်သူက background color ပါမလားတော့သူက red ပဲပါလာအတွေ့လားဆရာတူနောက်မှာ background color လေးရှိတယ်အဲ့ဒါပါမလားတော့ okay နော်သူက background color black ကပါမလားဟုတ်လို့ပြအဓိပ္ပာယ်နော်နောက်တစ်ခုကဒီမှာ style file ကိုဒီတဲ့ဒီ html file ထဲမှာသွားရောရေးလိုက်မယ် internet style နဲ့ဒီမှာ blue ပေးလိုက်အဲ့ဒါဒီကောင်အဲ့ဒါကိုလုံးလုံးကို channel style တစ်ခုကို ignore လုပ်ပြီးတော့အဲ့ဒါကိုပဲလုံးလုပ်တော့အထိပ္ပယ်အဲ့ဆရာတို့ဒီမှာထည့်ကြည့်တာထည့်ကြအောင်ဆိုတော့ favorite component တော့ tsl ကိုသွားမယ် tsl ကိုသွားပြီးတော့ favorite component တော့ css file ဆရာဖွင့်မယ်နော်အဲ့တော့ရှစ်ရှစ်နှစ်ခါနှိပ်လိုက်မယ်ရှစ်ရှစ်မဟုတ်ပါဘူး control p ပါ sorry control p နှိပ်လိုက်မယ်ဆိုတော့ရှာလို့ရတယ်သူက favurite.css လို့ပဲရလဲအဲ့ဆိုဒီမှာ component တွေပါရိုက်ဆိုင်မလို့ဒီမှာသိလားအဲ့ file ကိုဆရာတို့ဖွင့်မယ်ခွင့်မိသွားပြီဆိုတော့ဘာလုပ်မလဲဆိုတော့သူ့ကိုဟို CSS file နဲ့ရေးမယ်ဆိုတော့ကျွန်တော်အခုဒီမှာဆိုရင်ဆရာဘာရေးလို့ရလဲဆိုတော့ဟို FA ဆိုတော့ကျွန်တော က FA ဆို global လားလို့ပြောလိုက်မယ် i ထဲမှာ i tag ကို select မှတ်မယ် class က FA ဆိုရဲဆို global လားလို့ဆက် select မှတ်လိုက်နော်အဲ့တော့ဆရာဒီမှာ color ကိုမလုပ်လိုက်မယ် red လို့ပေးလိုက် okay အဲ့ red လို့ပေးလိုက်မယ်စကြင် run လို့ရှိရင်ဒီကောင်က red ဖြစ်နေမှာပေါ့အဓိက okay နော် red ဖြစ်နေ red ဖြစ်နေဆိုဆရာထပ်ပြီးတော့အဲ့မလုပ်လိုက်မယ်ဆိုဒီ favorite.component.ts ထဲမှာဆရာထပ်ပြီးတော့ဒီမှာအောက်မှာ styles style ဆိုပြီးတော့ဆရာရေးလိုက်နော်အဲ့ဒီမှာဆရာတို့ bat 1နဲ့ရေးမယ် bat 1 character နဲ့ရေးမယ်အဲ့မှာဆရာတို့ဟိုဆိုရင်ကအများကြီးရမှာလေနော်ဒီမှာဆရာတို့ဘယ်လိုဆက်လက်မှတ်လိုက်မလဲခုနကတော့အဲပုံစံတိုင်းပဲဆရာဒါလေးကို copy ကူးလိုက် copy ကူးပြီးတော့ဒီမှာလာပြီးတော့ color ကိုဘာလို့လိုက်မလဲ green လို့ပြလိုက်အဲဆိုဆရာတို့ကဒီ above style ကို ignore လုပ်ပြီးတော့ဒီ above style ကိုအလိုလိုလိုက် okay နော်အဲဆိုပါကြည့်ကြည့်ရပ်ဖယ်လောက်လောက်နော်ကြောင်းဝရမ်းဒီအင်္ဂလာဘာရှင်းဟောမပြောင်းဝရတယ်ဟုတ်ပါ style ဆိုရဲ့ဒီမှာ array နဲ့ရေး bat 1နဲ့ရေးပြီးတော့ဟောဒါမျိုးရေးရတာအဲ့တော့ဘလို့ဒီတော့လာရေလုံးလို့တော့အခက်တည်း refresh လုပ်လာဟုတ်တာလုံးလို့တော့ဟုတ်ဒီကောင်ကကြောင်းဝိုက်တယ်နော်ကြောင်းဝိုက်တယ်ဒီကောင်ကလုံးမလို့တော့နော်ဟုတ်ကလုံးမလို့တော့ဆိုဆိုတေချာအောင်ဟိုအဲတေချာအောင်လို့ဆိုတော့ပေးလိုက်မယ်ဆိုတော့ဒီမှာလာပြီး class ပေးလိုက်မယ်ပေါ့နော်I go to class ပြန်လာနော်အဒီ CSS ထဲမှာဆရာဒီလိုမျိုးဆက်လက်မှတ်တော့ .i go ဆိုရဆက်လက်မှတ်မယ်နော်အဒီ TS ထဲမှာလည်းဆရာကဒီလိုဆက်လက်မှတ်တော့ဒီကောင်ကမှလည်း .i go ဆိုရဆက်လက်မှတ်လက်မှတ်လို့ဆိုတော့အော်ဒီမှာအော်ဒီမှာဆို wrap ပဲရနော် green beta မှာအဲ့ဒါ design ကိုလုံးမလုပ်တော့ဘူးနော်ဒီကောင်ကအားတာပါအဓိကနော်အဲ့ဒီကအောက်ရွှေ့လိုက်အောက်ရွှေ့လိုက်လည်းတိတ်တော့မထူးတော့အတူတူပဲဖြစ်ပါတော့နော်အရက်ပဲလှုပ်လို့တော့အဲ့ဆိုရင်တော့ဆရာတို့ဒီကောင်လေးအားသာတာတွေအားနေတာတွေမဟုတ်တော့ဘူးတခုပဲသုံးမသုံးရင်အဲ့ဆိုဒီမှာဆရာကဒါကိုဟို comment ခံလိုက်လို့ဆိုရင်တော့ data ဘောက green ဖြစ်သွားမှာနော်တစ်မျိုးသုံးရင်တော့ရရနော်ဒ
ဟိုနည်းနည်းပြောင်းသွားတယ်ထင်တယ်သိလားသူတို့ Angular version 4နဲ့5နဲ့ဆိုကြတာဆရာဒီမှာအကောင့်3တော့ထားလိုက်တယ်ဟုတ်ကဲ့ဒီကောင်နဲ့မနိုင်ရှင်တော့ဆရာတို့ဘာနဲ့နိုင်ရှင်လဲဆိုတော့အခုကဟို feedback component တော့ HTML မှာလာနိုင်ရှင်ဆိုကြတာ style တက်နဲ့ဆိုပြီး draw icon ဆိုပြီးအဲ့မှာ color blue လို့ပေးရမယ်နော်အဲ့ဆိုတော့ဆရာတို့တကြပါလူကိုလဲလို့လဲတက်လာနော်အဲ့ကောင်ကတော့အနိုင်ဆုံးပဲနော်အဲ့ထဲမှာရေးတဲ့ကုတ်ကဆရာတို့အပြင်ဘက်မှာရေးတဲ့ဒီထဲမှာရေးတဲ့ဟာတက်နိုင်တယ်ပို့ပြီးတော့နော်အဲ့ဒါဆရာဒီမှာပဲဒီကောင်ကအဲ့ဒါပြန်ဖြတ်လိုက်တော့ပြန်ဖြတ်ပြီးတော့ဒီ CSS file ကသူ့ကိုဆရာတို့ background ကို black ပေးလိုက်နော်ခုနကသမီးကို background black ကမပြလိုက် background black ကိုပေါ်လို့ရှိရတဲ့ဒစ်မှာဖြစ်တော့ဒစ်ကိုလာပြီးတော့ background လက်ပြီးတော့နော်ဟိုက်တိတ်တယ်တော့ okay အဲ့ဒါဆက်ဆက်ကြည့်ရအောင်အဲ့ဒါ angular version နည်းနည်း꿰ပါတယ်နော်ဟုတ်ပြီအဲ့တော့ view encapsulation ကိုကြည့်ရအောင်နော် encapsulation ဘယ်လိုလုပ်လဲကြည့်ရအောင်ဒီ style file เนี่ยဘယ်လိုမျိုးလုံးလုံးနေလဲဆောက်ကြည့်မယ်เนาะကြည့်မယ်ဆိုတော့ဒီ style URL ကိုပေးလိုက်ရင်တဲ့သူက not layout the template for this component เนาะဒီ component လွယ်လို့တမီးကဒါ application တစ်ခုလုံးမှာလုံးလုံးတယ်လို့မထင်နဲ့ဒီ css file ရေးထားတာဥစ္စာဥပမာဆိုဒီ component เนี่ยပဲဆိုင်တယ်လို့ပြောချင်တာဟုတ်လားအဲ့ဒါဆရာကဒီမှာထားပါတော့ဒီ fabric component မှာဆရာကအဲဒီ fabric component မှာ icon ဆိုတဲ့ class ကိုတုံးထားတယ်ဟုတ်ပြီเนาะတခြား component တွေမှာလည်း icon ဆိုတဲ့ class ကိုတုံးထားရထားလိုက်ဒီမှာရေးထားတဲ့ကုတ်ကဘယ်အနေနဲ့ဆိုင်လဲဆိုတော့ဒီ favorite component တော့ ts နဲ့ပဲဆိုင်ဆိုကြတယ်တခြားအိုင်နဲ့တွားပြီးတော့ icon ကအဖက်မဖြစ်ဘူးလို့ပြောတာဆရာပုံမှန်ဆို html file တစ်ဖိုင်ရေးတယ်ပြီးတော့ css file တစ်ဖိုင်ဆောက်တယ်အရင်တော့အဲ့ css file မှာ icon လို့ပေးလိုက်ရင်ကျန်တဲ့ html file မှာဆိုကြတာအဖက်ဖြစ်တယ်လမ်းပြီးတော့ဟုတ်နော်ဟိုဘယ် file ကို run run ဆရာဆိုကြတာဆရာ html file က3 file ရှိရထားတယ်3 file ဆိုတာ home file တစ်ဖိုင်ရှိမယ်အဲပြောခါကြ index file တစ်ဖိုင်ရှိမယ် about file တစ်ဖိုင်ရှိမယ် contact file တစ်ဖိုင်ရှိမယ်ထားလိုက်ဟို web page ကလည်း3 page ရှိရထားလိုက်3 page ရှိရဆိုရင်ကျန်တဲ့ဟာတွေပါလိုက်ပြီးတော့အဖက်ဖြစ်တယ်ဟုတ်တယ်နော်အဲအဲ့ဒါဆိုဆရာတို့ကဒီမှာဆို html file ဒီကောင်ကကြတော့အဲ့လိုဖတ်မဖြစ်ဘူးလေဒီ component မှာပဲအဖက်ဖြစ်တယ်လို့ဆိုလိုချင်တာအဲ့ဒါတခြား component မှာဆရာတို့က icon ဆိုတဲ့ class လေးကိုတုံးခဲ့ရစေဆရာတို့ဒီထဲမှာရေးထားတယ် css အကုတ်ကအဖက်မဖြစ်ဘူးလို့ပြောဆိုလိုချင်တာနော်အဲ shadow tone ကြောင့်ပြောအဲ့ shadow tone နဲ့ဆက်လို့နော် shadow tone ကဘာလို့လဲဆိုတော့ तू ကဟို element တွေကိုဆရာတို့ဟိုဒီ element တစ်ခုကိုပဲဆရာတို့ ice time ကိုအသုံးပြုလိုက်တယ်ဆိုရဲ့အဓိပ္ပာယ်နော်အဲ့ဒါတွေက supported browser တွေကဘာလဲဆိုတော့ safari 10 plus ရဲ့ chrome 53 plus ရဲ့မှာ support ဖြစ်တယ်ဒီ shadow tone နော်ဟိုဆိုကြတာ item name တွေဟာတွေက support မဖြစ်ဘူးလို့ပြောအဲ့မှာ shadow tone ကိုလုံးမယ်ဆိုဆရာတို့ကြည့်ကြည့်အောင်ပထမဆုံးတစ်ခုအနေနဲ့ဆိုတော့ဒီမှာပုံမှန်ဆိုရင် JavaScript ကနေ document of query selector ဆိုပြီးတော့ favorite component ကိုဆက်လက်မှတ်လိုက်တယ်။အဲ့ဒါကဘယ်ထဲကိုရောက်ပါလဲ။ variable e ရတယ်ကိုရောက်ပါတယ်။ပြီးတော့ e ရတော့ inner html ဆိုပြီးတော့ဆရာရေးလိုက်မယ် style ဆိုပြီးတော့ style က h1 က color red ဒီမှာလည်း h1 ထည့်ထားတွေ့လား။ဆိုကြတာဒီ hello ဆိုတဲ့စကားလုံးလေးကပါလဲ။အနေအောင်ဖြစ်မှာဒါပေမဲ့ဒီ style က leave outside this element ဆိုလို့ကျန်တာနောက်ထပ် h1 element ဆရာကိုရေးခဲ့ရင်လည်းဒီ style apply ဖြစ်သွားမှာ။တဘောပါ့။အဲအဲ့လိုမျိုးပေါ့နော်။အဲဒါပေမဲ့အခုကျတော့တို့ကဘာလုပ်လိုက်လဲဆိုတော့အဲ့ element ကိုဆရာတို့ဘာလုပ်လိုက်လဲ e . create shadow root ဆိုပြီးလုပ်လိုက်တယ်ပြီးတော့အဲ့ root ပေါ့နော်အဲ့တော့အဲ့ root လုပ်လိုက်ပြီဆိုတာနဲ့ဆရာတို့ကဘာဖြစ်သွားလဲဆိုတော့တို့ဒီ style ကဒီ h1 နဲ့ပဲဆိုင်တော့ဆိုလိုချင်တာ okay နော်အဲ့တော့ shadow root လုပ်လိုက်ပြီဆိုရင်အဲ့ကောင်ရဲ့ element ကဘာဖြစ်သွားလဲတော့ထားပါတော့အခုဒီ element တွေကိုဒီ favorite element တွေမှာဆရာကလမ်းပြီးတော့ h1 ထည့်လိုက်တယ်ဟုတ်တော့မလား h1 ထည့်လိုက်တယ်နောက်ထပ် h1 h2 ထပ်ထည့်လဲဘာမှမဖြစ်ဘူးဆိုရင်ဒီ h1 မှာရေးထားတဲ့ apply လုပ်ထားတဲ့ style ကဒီ color red ကဒီ h1 element only ပဲအဲ့နောက်ထပ်ဆရာတို့ element နောက်တစ်ခုတိဆောက်လိုက်မယ်နောက်ထပ်တိဆောက်လိုက်ပြီးအဲ့ထဲကို h1 ထည့်လိုက်မယ် h1 ထည့်လိုက်ရင်လည်းဒီ color red ကအဖက်မဖြစ်ဘူးလို့ပြောတာနော် shadow root တိဆောက်လိုက်လို့အဲ့ shadow tone ကြောင့်ပြောတာ shadow tone ကဘယ်လိုမျိုးရေးလဲနောက်ွယ်ကဘယ်လိုရေးနေလဲဆိုတာနော်အဲ့ဒါဆိုကြည့်ကြည့်လိုက်ဆရာတို့ကအဲ့မှာ view encapsulation ဆိုတာရှိတယ်ဆိုကြတာကဆရာပြလို့တစ်ချက်
ဒါပဲမဲ့ဆိုဒီမှာလာတော့လာမှာပါเนาะဒါပဲဆက်ကြည့်လိုက်အဲ့မှာ app component decorator ထဲမှာဆိုဘာရှိလဲဆိုတော့ view encapsulation ဆိုတာရှိတယ်အဲ့မှာ emulator ရှိတယ် native ရှိတယ် NAND ဆိုတာရှိတယ် okay default က emulator အဲ့ဒါ emulator ကဘယ်လိုမျိုးလုပ်လို့လဲကြည့်ရအောင်เนาะပထမဆုံးအနေနဲ့ तू ကဘာရှိလဲဆိုဒီမှာ तू ရက်နဲ့ဒီမှာ i component လေးလူပုံလေးရှိတယ်အမဲနဲ့အနီးနဲ့အမဲနဲ့အနီးနဲ့ရှိတော့ console မှာကြည့်ကြည့်လိုက်လို့ရှိရင် तू ကဒီမှာဆရာတို့ပေးထားတာ click icon ဆိုပြီးတော့ဆရာတို့ CSS file ထဲမှာပေးထားတာလीเนาะမကလာရက်ဆိုရတော့เนาะအဲအဲ့ကောင်ကဒီ style နေနဲ့တရှိရယ် style နေနဲ့တရှိပြီးတော့သူက html file မှာじゃဘယ်လိုမျိုးတရှိပါလဲဆိုတော့သူကဒီမှာကြည့်လိုက်အနောက်မှာရေးထားတာပါလဲ ng content c1 ဆိုတော့ attribute ကိုလိုက်ပြီးတော့ select မှတ်ထားသူကတူအောင် generate လုပ်တာ angular က okay နော် angular generate လုပ်တော့ဒီမှာကြည့်လိုက် ng content c1 ဆိုပြီးတော့ဒီမှာထပ်ပြီးတော့သူကရေးထားဟုတ်เนาะပါတယ်ဆိုတော့အဓိပ္ပာယ်ကတော့မသားပါတွေ့လားဒီမှာ shadow တော့မဟုတ်ဘူးဆိုကြတာအခုဒီမှာဆရာတို့က view encapsulation ကိုဟိုအခုလောဆယ်ကခုလောဆယ်ဆရာဘယ်လိုမျိုးပုံစံဖြစ်နေလဲဆိုတော့ emulator ဖြစ်နေပါတော့နော်ဒါအခု default အနေနဲ့ဒါဆရာလည်းကြည့်လိုက်ရင်ဒါ default ဆိုကြတာဒီမှာ header ထဲမှာဆရာတို့ကဘာရှိမလဲဆိုစသဖြင့်ဆရာတို့ရဲ့ bootstrap ဆိုတော့ခဏလေးဒါမဟုတ်ဘူးအောက်မှာဒီမှာ bootstrap တက်တာဒါ default ဝါဆိုင်မှာဆရာ default ဝါဆိုင်ရေးချလိုက်နော်ဟိုအကြ global style global style ဆိုတော့ဆရာတို့ဒီ style.css file ဆိုတော့ဒီဟာပြောဆရာတို့ project out တဲ့တဲ့ကအဲ project out တဲ့တဲ့ကဘာရှိလဲဆိုတော့ app ဆိုတော့ဟို src ဆိုတော့ out တဲ့တဲ့က style.css ဆိုတော့ရှိဒါ global style နော်ဒါကြတော့ global style global style ဆိုတော့ဒီမှာရေးတဲ့ style code တွေအကုန်လုံးကရှိတဲ့မြတ် component တွေဆရာတို့ဒီ angular app ထဲမှာရှိတဲ့မြတ် component တွေရေးထားရတဲ့ effect ဖြစ်တယ် okay နော်အဲ့ဒါဆိုဆရာဒီမှာကြည့်ကြည့်လားဆက်ကြည့်ရတာ global style เนาะ inline internet style နဲ့တူကြီးရเนาะနောက်တစ်ခုက font ဟောဆက်နောက်တစ်ခုကဆရာတို့ချက်လိုက်တာပါလဲ bootstrap ဒါ bootstrap เนาะအဲနောက်တစ်ခုကကြာဆရာတို့ပါလဲဆိုတော့နောက်တစ်ခုကဒါရပါလဲအဲ့ဒါပါလဲဟောဒါဒီခုပါဆိုလို့ကျနော်နော်ဆိုကျနော်ဒီနှစ်ခုကဘာလဲဆိုဆရာတို့ font wall sand နဲ့ bootstrap နဲ့ချိန်လိုက်တယ်ဗျနောက်တစ်ခုကကြာဆရာတို့ဒီမှာရေးထားတွေ့လား icon ဆိုပြီးတော့တော့သူဘာလုပ်သွားလဲ attribute က generate လုပ်သွားအဲ့ generate လုပ်တာကောက်ကလည်းဆရာတို့ဒီမှာဒီကနေရော select မှတ်လို့ရတယ်ဒီမှာဒါတစ်ချက်နဲ့ပြီးတော့ element ကို select မှတ်လိုက်မှတ်လိုက်ရင်ဒီမှာဒီ ng content c2 တွေ့လားနော်ဒီမှာ ng content c2 sorry ဒီအပေါ်ဟာကို select မှတ်လိုက်တယ်နော် okay အဲ့ဒါဆရာတို့ emulator style နဲ့သွားတယ်အဲ့ဒါဆရာတို့နောက်တစ်ခုပေါ့ view encapsulation ဒါကအသေးစိတ်တွေပြောပြရမယ်เนาะသမီးတို့သုံးဖို့ပြောပြရမယ်လို့ဒါသိအောင်ကြောင်းတော့ဟိုကြောင်းတော့ချောင်းတော့ဘုံညိုရဘုံညိုဘူးလေဘုံညိုရပါလားဘုံညိုဘူးလေအဲ့ view encapsulation ရဆရာတို့ကဒီမှာ emulator ရှိရဲ့နောက်တစ်ခုကကြတော့ဆရာဘာရှိနေလဲဆိုကြည့်ကြအောင်နောက်တစ်ခုက native ဆိုတာရှိရဲ့နော်အဲ native ကကြတော့သူက native လို့လုပ်လိုက်ရင်ဒီမှာကြည့်လိုက်ဒါဘာပြောက်သွားရင်လဲဆိုတော့ဟိုက star icon လေးပြောက်သွား star icon လေးပြောက်သွားတဲ့အကြောင်းရင်းကဘာလဲဆိုတော့ဒီ shadow root ကိုဟိုဆိုလိုချင်တာ shadow တုံပေါ့နော်ဒီ shadow root ကို support မဖြစ်တဲ့ဟာလေဆိုတော့သူက effect မဖြစ်ဘူး okay ဟုတ်ပါနော် shadow root ကိုလာပြီးတော့ native မှာ effect မဖြစ်တဲ့ browser ဆိုလို့ရှိရင်သူကပျောက်သွားတယ်အဲ့ဒါဆိုဆိုလိုချင်တာဒီ star icon တွေကပျောက်သွားတယ်အဲ့မှာဆိုဒီမှာဘာရှိလဲဆိုတော့ shadow root ဆိုရရှိနော် support ဖြစ်တဲ့ဟာမှာသူကဖြစ်တာနော်အဲ့မမြင်ရဘူးဆိုရင်ဒီ shadow root ကိုမမြင်ရဘူးဆိုရင်တဲ့ဘာလို့လဲဆိုတော့ chrome setting တွေကိုသွားတယ်သွားပြီးတော့ဆရာတို့ကဒီ element ဆိုတဲ့ထဲမှာသွားပြီးတော့ဒီမှာ show user agent shadow root ကိုအမှန်ချက်ထားတယ် okay နော်အဲ့ browser ထဲမှာ chrome ထဲမှာမြင်နေလို့ရှိရင်ဆိုတာနော်အဲ့ဘာ share root ကိုဖွင့်လာရင်ဆရာတို့ဒီမှာပေးထားတဲ့ code ကိုတွေ့ရတယ်တွေ့လား click icon color red ဆိုပြီးအဲ့လို share root လောက်လိုက်ရင်လည်းခုနကတော့ဒီ component တွေပဲဆိုင်နေဆိုရဲအဓိပ္ပာယ်ကတော့နော်အဲ့လို့ဆရာတို့ဒီ share root ကိုကြည့်ကြည့်ရအောင်ဘာ share root ကကြတော့အဲ့ native style ကဘယ်လိုဖြစ်လဲဆိုတော့ဒီ icon ကိုမမြင်ရအောင်ဆိုတော့ဘာကြောင့်လဲဆိုတော့ဟိုအရင်တော့ bootstrap မှာသူကဒီလို dot click icon လို့ပေးလိုက်တာနဲ့အလုံးမလုံးဘူးဘာလို့ဆိုတော့ bootstrap code ကဒီ shadow root နဲ့မဆိုင်တော့ဆိုတော့အထိပ္ပယ်ကိုပြောတာနော်
ဒီလိုပဲပေးထားပေမဲ့လည်းဟို shadow rule နဲ့မဆိုင်တော့ဘူးမဆိုင်တော့တော့ boost rock ကိုထပ်ထည့်ပေးရတယ်ဟုတ်နော် favorite component တော့ css ထဲမှာဘာလုပ်ပေးရအောင် boost rock file ကိုထပ်ချိတ်ပေးလိုက်ထပ်ချိတ်ပေးလိုက်မှာတော့ဒီမှာကြည့်လိုက်နှစ်ခုဖြစ်သွားဒါက boost rock file နော်အဲ့ကြမှာတော့ဘာလာပေါ်ရအောင် star icon လေးပြန်ပေါ်အဲ့ star icon ပေါ်ဖို့ဆိုတော့ boost rock css file ပါတယ်နောက်တစ်ခုကကြတော့ view encapsulation ကနည်းဆောပုံမှန်တော့ emulator နဲ့ပဲပုံပါနော်ဟိုစိတ်မကူနဲ့ emulator ကဆရာတို့ browser အဟောင်းတွေတော့ support ဖြစ်တယ်ဟို shadow rule နဲ့မတူဘူးနော်ဟို native နဲ့မတူဘူးကအဲဒီကောင်ကကြတော့နန်းကြတော့သူကဘာဖြစ်သွားရည်လဲဆိုတော့ဆရာတို့ outside outside ဖြစ်သွားရည်တော့ဒီကလည်း glint icon ပါပြီးတာ icon တွေကဟိုဆိုချင်တာဆရာတို့ဟိုဗာလဲ file awesome ဆိုဗျာ .fa ဆိုတဲ့စကလုံးကပါပြီးတာအမြင်FA dash ဆိုစကလုံးကပါပြီးတယ်။အခု Bootstrap 3မှာတော့လည်းပါပါလဲဆိုတော့ click icon ဆိုတဲ့ class name လေးကပါပြီးတယ်။ဆိုကြတာဒီမှာသမီးကို Bootstrap 3 version ပြတယ်နော်။အဲကြောင့်မလို့သူကခုနလူပုံလေးရတယ်ဗာလိုက်ဖြစ်သွားလဲဆိုတော့အနီအောင်လေးဖြစ်သွား။ဒါ version 3ကိုပြတယ်နော်။ version 3မှာဆိုတော့ဗာရှိလဲဆိုတော့ CSS အဲ CSS တဲမှာဆိုရင် CSS တဲမှာမဟုတ်ဘူးလား။အဲ component နဲ့ပဲစစ်ကြတယ်component name ဆိုတော့ဒီမှာကြည့်လိုက်ဒါ available clip နော်ဒီမှာကြည့်လိုက်သူက click icon ဆိုတဲ့ class ကအမြင်မ်းပါတယ် icon name မှာကြည့်လိုက်နော် okay နော်ပြီးရဒီဒီ icon code တွေက click icon ဆိုရဆရာရေးထားနေတယ်ဒီ icon ပေါ်တာမဟုတ် bootstrap ထဲမှာသူကရေးထားရရှိတယ်ဆိုကြတာဒါ bootstrap ထဲမှာအဲရေးထားတဲ့ code နော် click icon bootstrap ထဲမှာရေးထားရှိပါတယ်ဒီမှာ glare icon ဆိုရဒီမှာကြည့်လိုက်သူက font family ကဘာပေးရတာတော့ glare icon half link အဲ့ဒါကြီးပေးရတယ်ကြည့်လိုက်အဲ့ဒါကြီးပေးမှပေါ်တာပေါ်တာဖြစ်တဲ့အတွက်ခုနကကျွန်တော် native ပုံစံနဲ့ရေးလိုက်တော့ခါကျ shadow rule ဖြစ်နေတော့သူကမပေါ်ဘူးအဓိကအဲ့ကြောင့်မို့သူကဒီမှာ glare icon ဆိုရ half link ဆိုရပေါ်နော်အဲ့ဒါဆရာတို့က bootstrap file ထပ်ချိတ်ပေးရတာခုနက shadow rule မှာသူကသူ့အတူတီးတိုင်းမျိုးဖြစ်သွားဆိုတော့ကျွန်တော်အပေါ်ကကုတ်တင်နေလဲသူကအလုံးမလုပ်တော့အပေါ်ကကုတ်ဆိုတာဆရာတို့ဒီဟိုမှာချိတ်ထားတာလေခုဒီမှာ global style မှာသွားပြီးတော့ဆိုတော့ bootstrap import လုပ်တာမလားသူ့ရဲ့ project ကဆရာတို့ project ကကြာ angular.json file မှာသွားပြီးချိန်ထားနော်အဲ့ကြောင့်ဒီ code တွေနဲ့ affect မဖြစ်တော့ဘူးကွာဆိုကြတာသူ့ component သူ့ component ရဲ့ code တွေပဲသူ affect ဖြစ်တာဒီ view encapsulation ဆိုတော့ view encapsulation ကဘယ်လိုရေးရ metadata encapsulation နော်ဒီ encapsulation ကနော်အဲ့မှာ view encapsulation view encapsulation ဆိုတော့ဒီမှာ auto import လုပ်ပေးရတာနော် angular slash code တွေရတယ်ဆိုရင်ဒီမှာ native လာအဲတော့ emulator ဆို0 native ဆိုရင်အဲ native ဆိုရင် 1 တန်ဖိုးอ่ะဆိုရင်ဆရာဒီနေရာမှာ0လို့ရေးလိုက်ရဒါမှမဟုတ် 1 လို့ရေးလိုက်ရ 2 လို့ရေးလိုက်ရနော်ဟိုတူတူပဲလို့ပြောတာဆိုလိုချင်တာဆရာတို့ကမသိတော့ခါကြဒီကောင်ကကြာ inner style နဲ့ရေးတာဆရာ typescript မှာတော့ inner style တမီးကိုပြောခဲ့နော်အတူတူပဲဆရာဒီမှာဆရာတို့ကရေးရင်တော့ native လို့ပါလို့ခေါ်လို့ရတဲ့ပုံစံနဲ့ဒီမှာ nan ဆိုရင် do shadow do ဆိုရင်အဲ့ဒါ shadow do နဲ့ shadow do နဲ့မတူဘူးနော်ဒါကကြတော့ထပ်ပြီးတော့ဟိုတိုးလာတဲ့အတိတ်ပဲပေါ့ shadow do ဆိုရနော်သူက native ကကြတော့ဆရာတို့မတူဘူးနော် shadow do အဲ့ဆရာတို့ကပုံမှန် default ကပါလဲ emulate တဲ့ဒါဆိုရင် native လို့ပေးလိုက်ရင်ဒီလိုပေးလိုက်ဆရာ icon လည်းမပေါ်တော့ကြည့်ကြည့်လိုက်။ဘာလို့ဆရာတို့ font awesome မှာချိန်တဲ့ code တွေအလုံးမလုပ်တော့သူ့ရဲ့ code ကသူ့ဒီတိုင်းပဲသူ့အတူအလုံးလုပ်တယ်။အဲ့ဒါဆရာတို့ဒီမှာကြည့်မပေါ်တော့သူက shadow root ကနော်။ shadow root ကမပေါ်တော့ဆရာဘာလုပ်ရမလဲဆိုပြန်ပြီးတော့အဲဆရာတို့ကဒီ favorite component တော့ css ထဲမှာသွားပြီးတော့ထပ်ချိန်ပေးရတယ်။ဆရာ font awesome ကိုသွားချိန်ပေးရတယ်။ဒီမှာ font awesome ကိုချိန်မယ်ဆိုဆရာတို့ဘယ်လိုချိန်မလဲဆို add import ဆိုပြီးတော့အဲဒီမှာTitter sign လေးနဲ့ Titter sign လေးဆိုတာဒါ node underscore module ဆိုရဲ့အဲ folder ကိုညွှန်းလိုက်တာအဲ့ပြီးတော့ခါကျဆရာတို့ဗာချက်ရမယ် at for awesome တော့ select တော့မပါတော့ဘူးเนาะဒီဘေးကเนาะတော့ node underscore module လို့ခေတယ်ဒါပေမဲ့ဆိုတော့ဒီလိုရေးလို့ရ for awesome as well awesome css all.min.css เนาะအဲ့ဆိုရင်ဆရာတို့ဘာဖြစ်သွားလဲဆိုတော့ပြန်မြင်ရတယ်โอเคအဲ့တော့သူ့ကိုချိန်ထားတဲ့နေရာကိုကြည့်ကြည့်ပါဦးเนาะ shadow root ကမ shadow root က style ကဘယ်နှခုရှိပါလဲဆိုတော့ဒီမှာ
ပထမတစ်ခုကဒါဖောင်အော်ဆန်ချိန်ထားတဲ့ကုတ်ဖြစ်ပါတယ်ဟုတ်လားဒုတိယတစ်ခုကဒါ source မပေးနေတာဖြစ်အဲ့ဒါဒါချိန်လိုက်လို့ဖြစ်ပြီးနောက်ပိုင်းအဲ့လိုပေါ်လာတယ်နော်အခုလောဆယ်ဆရာတို့ share လုပ်လို့ကအော်ဒီထဲမှာတခါလေးပါသွားတယ်ထင်တယ်ဒီဆရာတို့ခုနရေးထားတယ်လေဟို icon ဆိုရွက်လေး color ဆိုတော့ကုတ်ပါဒါပဲကလေးနေလိုက်တာနော်အရှိလေးရတယ်ရှိတော့ရှိသေးတယ်လို့ပြရတယ်ဒါပေမဲ့ထပ်မပြရတော့နော်ထပ်ပြရတော့ရထားလိုက်ပါတော့ဒီကြတော့အဲ့ထဲမှာပါသွားရနော် share လို့ရအဲ့ဆရာဒီမှာထပ်ဖြောက်လိုက်ထပ်ဖြောက်လိုက်ပြီဆိုတမီးသိရတယ်ဒီမှာဒါကိုဖြောက်လိုက်နော်ဖြောက်လိုက်လေဆိုတော့မကြီး share လို့ကကွန်မန့်လောက်ခံရရအဲကွန်တိုစလာနဲ့ခံရတယ်နော်အဲ့တော့ဒီ share root ကဘာဖြစ်သွားလဲတော့ star ဒီမှာ icon color red တွေ့လားနော်ဒီ icon color red ဆိုတဲ့ကောက်ကရောပြီးပါသွားလို့နော်ခုနကဟို font ဝါဆန်ဖန်ချိန်လိုက်တော့နော်မြင်ရတော့ဒီမှာ share root ဆိုတဲ့ဒီမှာ favorite component နော် favorite component ဒီအောက်မှာ down နောက်ဆုံး style ကိုကြည့်ကြည့်လိုက်ဒီမှာ icon color red နော်အဲ့ဒီမှာပါရောပါပါခုနကဖောင်အောင်ဆန်းကုတ်နေတယ်နော်ဖောင်အောင်ဆန်းချိတ်လိုက်တော့ဆင်းရနေတစ်ကချိတ်ပေးရတယ်နော်ဆက်ဒါမဲ့နေတစ်လည်းမတုံးပါဘူးဒါပေမဲ့တစ်ခါကြာတုံးရင်လည်းအခါမျိုးတွေတုံးလို့ရတယ်လို့ပြောတာနော် shadow root ပုံစံမျိုးတုံးရင်တုံးလို့ရတယ်အဲ့ဆိုရင်ဆရာတို့ကဒီ view encapsulation ကိုနေတစ်စီရဲ့နန်းကကြတော့မတူတော့ဘူးနန်းကကြတော့ lead outside ဖြစ်သွားတယ် lead outside ဆိုတာဒီဆရာတို့ favorite component တော့ CSS ဆင်းလာရေးထားတဲ့ကုတ်တွေကုန်လုံးတခြား component အနေနဲ့ effect ဖြစ်သွားတယ်ဆိုကြတဲ့အိပ်ပဲเนาะတခြား component မှာဆရာထားပါတော့ dot icon icon ဆိုရယ် class ကိုတောင်းလိုက်ဒီ icon ဆိုရယ် class က live view effect ဖြစ်တယ်အားကြောင့်မလို့သူကပြထားတာလူပုံမှာ line view ပါဘာပါလဲဒါဆို bootstrap 3မှာ glint icon ဆိုရယ်ဟို class ကအမြဲတမ်းပါတယ် icon တိုင်းမှာသူ glint icon ကိုသွားပြီးတော့ color ပေးထားလို့เนาะ color red ပေးထားလို့ဒီမှာသူပေးထားတဲ့ code ကိုပြန်ပြ color red ဒီမှာ glint icon တဲ့ glint icon ကို color red ပေးထားတော့glint icon ဆိုရယ် class တိုင်းကပါလေ bootstrap ရယ် bootstrap 3မှာ3ရယ် icon တိုင်းမှာပါတယ်အားကြောင့်မလို့သူက icon နှစ်ခုစလုံးမှာဖြစ်သွားတာအနည်းအောင်ဖြစ်သွားတယ်နော်ဘာလို့လဲဆိုတော့ဆရာတို့ကနန်းပေးလိုက်လို့ view encapsulation နော်အဲ့ဒါ lead outside ဖြစ်သွား lead outside ဆိုတော့သူကဒီ component နဲ့ပဲမဆိုင်တော့ဘူးသူကအကုန်လုံးနဲ့ဆိုင်သွားအတိတ်ပဲနော်ရှားရည်နော်အဲ့ဒါတော့လုံးမပြရတော့ဘူးနော်ဒီနန်းဆိုတဲ့ဟာကိုလုံးမပြရတော့ပြ shadow dot ဆိုတခုထပ်ပါလာပေါ့နော် shadow dot shadow dot လေးလုပ်ကြည့်အောင် shadow dot ဆိုတော့ dot shadow dot shadow dot ဆိုတော့ဆရာကဒါကြီးကိုခဏဖြုတ်လာမယ်နော် shadow dot လည်းတူတူပဲနော် shadow dot လည်းတူတူပဲနော်တူရာဘာလို့ share root နဲ့ share root လဲ။အဆရာတို့က share root နဲ့ share root native နဲ့အတူတူပါနော်။ဒါပေမဲ့တစ်ခုကောင်းလာတာ share root တော့ဆရာကြည့်ရတာဒါဟို format အနေနဲ့အလုပ်လုပ်မယ်ထင်တယ် browser တွေလည်းနော်။တကယ်လို့ဒီ share root ကို console ထဲမှာမမြင်ဘူးဆိုရင်ဆရာကခုနကဒီ setting ထဲမှာသွားလောက်နော်။ဒီ setting ထဲမှာသွားလောက်နော်။ Chrome ရဲ့ setting ထဲမှာရှိတယ်နော်။ဒါကတော့ဟိုတမီးဟိုကဒါတိနေကြလို့တမန်နဲ့တော့တကယ်တမ်းဒါကြီးကိုရေးကုန်ပြီ။encapsulation တွေပါအရေးကြီးသူက default တော့ emulator ဖြစ်တာအဲ emulator နဲ့ပဲ run တာနော် emulator က forward ဖြစ်တယ်ဆိုတော့သူက angular ကဘာလုပ်သွားလဲဆိုတော့ generate လုပ်သွားဆိုတော့ original ကသူက generate ဒီ attribute တွေ generate လုပ်သွားအဲ attribute တွေ generate လုပ်တဲ့ပုံမှာမူတည်ပြီးဒီ style နဲ့လက်မှတ်ပြီးရေးရတာဒီမှာ ng content လို့ကြည့်ရတယ်လားနော် c2 ဆိုရင်ဟုတ်ပြီအဲ့ ng content ကိုကြည့်ရအောင် ng content မှာဆိုရင်ဆရာတို့ကဥပမာဆိုရင်သူက reusable component ဆောက်တယ်ဆိုတော့ဆရာတို့ကကိုကထည့်ခြင်းနေရပါဘောနော်စာထည့်ခြင်းနေရပါဘောသူ့ရဲ့ component နေမှာလीနော်စာထည့်ခြင်းနေရဆိုတော့အရင်တော့ bootstrap 3မှာတော့ပန့်နေဆိုရှိတယ်
နော်အခု bootstrap panel တခုကိုဆရာတို့တိဆောက်မယ်တိဆောက်မယ်ဆိုဆရာတို့က panel component တခုကိုဆရာတို့က generate လုပ်လိုက်တယ်ဒါက panel dot component dot ds ဆိုတော့ဆိုကျင်တာသူ့ရဲ့ selector bootstrap panel ဆရာတို့ပေးထား okay အ bootstrap panel လို့ပေးထား ပေးထားပြီးတော့ဒီ panel dot component dot html မှာဆရာတို့သွားပြီးတော့ရေးတော့ဆိုကျင်တာကဒီ panel တခုကိုရေးလိုက်ပြီဒါ bootstrap 3မှာတော့ရေးတဲ့ပုံစံမျိုးဒါ panel heading ရယ် panel body ရယ်အဲ့ဒါမှ heading ဆိုတဲ့စကားလုံးရှိတယ် body ဆိုတဲ့စာသားရှိအဲ့စာသားတွေကိုဆရာတို့ကအော်အပြင်ဘက်ကသုံးတဲ့ဒီ component ကိုယူသုံးတဲ့လူတွေကထည့်ခိုင်းစေချင်တယ်ဆိုလို့ရင်းနဲ့တိတ်ပြန် okay ယူသုံးတဲ့လူတွေကိုဘာလုပ်တာတော့ထည့်ခိုင်းစေချင်တယ်ထည့်ခိုင်းစေချင်တော့ခါကြတော့ဆရာတို့ဘယ်လိုလုပ်လဲဆိုတော့နားဟုတ်ပြီနားဟိုယူသုံးတဲ့ဟာတက်ပေါ်ဆရာတို့လို dynamically ထည့်တဲ့ပုံစံမျိုးလုပ်စေချင်လုပ်စေချင်တော့ခါကြဒီမှာဘာလုပ်လိုက်လဲဆိုတော့ bootstrap panel မှာဆရာတို့ကဟိုပုံမှန်အတိုင်းပဲဆရာတို့က body ဆိုပြီးတော့ property binding နဲ့ဆရာတို့ထည့်လိုက်ဆိုကြ input property နဲ့ထည့်လိုက်ဟုတ်ပြီနားဒီစာသားလေးကိုထည့်လိုက်နော်ဆဲလိုက်ထည့်လိုက်တော့ခါကျတော့အဲ့လိုမျိုးထည့်တာအဆင်မပြေဘူးတဲ့ property binding နဲ့ဆရာ ng content နဲ့ထည့်တာပုံပြီးအဆင်ပြေတယ်နော်ဆိုကြတဲ့နေရာကြီးကြီးလားဒါကြီးကအတိတ်ပဲမှမရှိတာဒီမှာ bootstrap panel လို့ဆရာတို့ခေါ်သုံးထားတယ်နော်ခေါ်သုံးထားပြီးတော့ဒီမှာ body ဆိုရောအဲ့လိုကြီးထည့်တာအတိတ်ပဲမရှိဘူးဒီ tag html tag အတိုင်းလောက်တာပုံပြီးအဆင်ပြေဆိုလို့ကျွန်တော်ထည့်ရပုံစံအဲ့ဒါဆိုဒီမှာဘယ်လိုထည့်မလဲဆိုတော့ ng content နဲ့ဆရာတို့ထည့်လိုက် ng content နဲ့ထည့်မယ်ဆိုဒီနေရာမှာဆရာတို့အစားထိုးမယ်ဆိုတဲ့အတိတ်ပဲ okay နော်အဲ့ဒါဒီမှာဆရာတို့ ng content ဆိုပြီးဆရာဆောက်ပေးလို့ရတယ်။ဒါကောင်ကကျတော့ injection point ပေါ့နော် injection point တစ်ခုကိုဆရာတို့ထည့်ဖို့လိုတယ်။ထည့်ဖို့လိုတယ်ဆိုတော့ဒီမှာကြီးတော်ထည့်လိုက်ပြီ ng content ဆိုပြီးထည့်လိုက်။ထည့်လိုက်တော့ခါကျတော့ဆရာတို့ဘာလုပ်ပေးရလဲဆိုတော့ ng content နှစ်ခုဖြစ်နေတော့ခါကျတော့ဘယ်ကောင်ကဘယ်ဟာမှန်းသိအောင်လို့ဆိုဆရာတို့ select attribute ဆိုတာရှိတယ်။ ng content နဲ့မှာဟုတ်ပြီနော်။ select attribute ကိုတုံးလို့ရတယ်။သူကဒီမှာလာပြီးတော့ dot heading ဆိုပြီးတော့တတ်မှတ်ပေးလိုက်တယ်။သူက dot body ဆိုပြီးတော့ class name လေးနဲ့တတ်မှတ်ပေးလိုက်တယ်။ okay နော်။ဆိုကြတာဒီ name เนี่ยกว่ากูจ่ายตายเยโลยา dot heading dot body โลซะโอเคไอ้มาဆိုဆရာတို့ bootstrap panel ကိုသုံးမယ်ဆိုတော့ဘာလုပ်ပေးရဆိုတော့ div class ဆိုပြီးတော့ class เนี่ยตัว class name တက်မှတ်ပြီးတော့ class เนี่ยပြန်သုံးတာပေါ့ heading ဆိုပြီးတော့ heading body အဲ့ဆိုဆရာတို့ခုနနေရာမှာသွားပြီးတော့အစားထိုးပါမယ်โอเคเนาะဟုတ်ပြီအဲ့ဆိုဒီမှာဆရာတို့ body ထဲမှာထပ်ပြီးတော့ဘာလုပ်လို့ရလဲဆိုတော့ထပ်ပြီးတော့ဟို html tag တွေထပ်ထည့်လို့ရတယ်เนาะအဲ့ဒါ ng content နဲ့ထည့်ရပုံအဲ့ဆိုဆရာတို့ကဒါဒီ component ကိုဆရာတို့ကယူသုံးတဲ့အချိန်မှာဟို content တွေပြန်ထည့်တာပေါ့အတိတ်ပဲเนาะ selector မလိုဘူးတဲ့ဒါ ng content တစ်ခုပဲရှိလို့ရှိရင်เนาะဒါသူပြောရဲပုံအဲ selector မလိုဘူးဆို slash ဆိုတဲ့ attribute လေးမလိုဘူးပေါ့အတိတ်ပဲอ่ะเนาะအဲ့ဆိုဆရာတို့ကထပ်ပြီးတော့သုံးလို့ရတဲ့ဟာလေးထပ်ဆောက်ထပ်ဆောက်မယ်ဆိုဒီမှာကြည့်လိုက် content တွေကို dynamic ထည့်မယ်ဆိုတော့ဟိုဒီမှာ ng generate component cat ဒါကြတော့ဆရာတို့ bootstrap form မှာကြတော့ cat component ကိုတိဆောက်အဲ့ကြဆရာ cat လို့ရေးလိုက်မှာနော် ng generate component cat ဆိုဟုတ်ပြီအဲ့တော့ cat component နဲ့မှာဆရာဘာလာလုပ်မလဲဆိုတော့ cat dot component တော့ ds နဲ့မှာဒီကော app ပေါ့နော်သူကဒါက prefix ထည့်ထည့်တာနော်ဆရာတို့က reusable component တွေပါဆောက်မယ်ဆို selector name ကိုပေးလို့ရှိရင်လေအရှိမ prefix ထည့်ပြီ prefix ဆိုတာဥပမာဆိုရင်တမီးရဘသူပေါ့ဘယ်ဟာကိုပို့သားပြုရပေါ့တမီးရ brand ဖြစ်ဖြစ်အဲ့လိုမျိုးတမီးရနာမည်ဖြစ်ဖြစ်ဒါပေမဲ့ company name ဖြစ်ဖြစ်လို့ထုတ်လုပ်တဲ့ဆိုကျင်တာထုတ်လုပ်တဲ့လူရဲ့နာမည်ပေါ့အဲ့လိုရှေ့ရနေရထည့်လိုက်နာမည်ဖြစ်ဖြစ် company name ဖြစ်ဖြစ် brand name ဖြစ်ဖြစ်အဲ့လိုမျိုးတစ်ခုခု prefix လုပ်ပြီးဘာလို့လဲဆိုတော့ဟိုဆိုကျင်တာဆရာတို့ component ကိုသူများယူသုံးနေမှာမဟုတ်ဘူးသူများ component တွေကိုလည်းယူသုံးမှာသူကໃຊတဲ့လူစီကနေသူကယူသုံးနေမှာမျိုးတော့အဲ့ကြဘာဖြစ်သွားနိုင်လဲဆိုတော့ naming conflict ဖြစ်သွားနိုင်တယ်naming ကတော့အတူတူသွားပေးလို့ရှိရင်တော့အဲ့ဒါတတ်တော့ angular လေးပါအဲ့ကြပါဖြစ်သွားလဲဆိုတော့ तू ကရွေးချယ်တော့မှာဘယ် component ကိုပြန်ဖြုတ်အောင်လဲဆိုပြန်ရွေးချယ်တော့ရွေးချယ်ဆရာတို့ component ကိုမသုံးတဲ့အခါလေးဖြစ်တယ်ဆရာတို့သုံးနေခြင်းလို့မှရေးထားပါဆိုမသုံးတဲ့အားမျိုးဖြစ်သွားတယ်ဘယ်လို okay တော့ဟုတ်တယ်မလားအဲရင်တော့ဆရာတို့ဒီ favorite component ကိုတိဆောက်အောင်လဲအဲ့လိုမျိုးပဲဆိုလိုချင်တာဒီရှိမှဆရာ app ဒါမှမဟုတ်လို့ရှိရင်တခုခု prefix ထည့်ပေးနော် app မဟုတ်ဘဲနဲ့တခြားဟာပေါ့နော်ဟို app ကကြတော့ဒါ angular default လောက်ထားတာအဲ့တော့ default လောက်ထားတယ်ဆိုသူများလည်းသုံးနိုင်ချင်ရှိတယ်ဆရာပြောချင်တာနော်အဲ့တော့ခုလောဆရာဆရာ add.component.ds ကနေဆရာတို့သွားပြီးတော့အလုပ်လုပ်မယ်အလုပ်လုပ်မယ်ဆိုဒီ favorite ဟာကိုဖြတ်ထားလိုက်ပါနော်ဖြတ်ထားလိုက်ပြီးတော့ဒီမှာ app.component.html ထဲမှာဆရာပါရေးမှလည်းဆိုတော့ bootstrap ထဲက cut ကိုရေးရအောင် bootstrap ထဲက cut ကိုရေးမယ် bootstrap ထဲက cut ဆိုတော့ get bootstrap.component သွားမယ်နော် recommendation ကိုသွားမယ် the component တွေကကဲဟ
အဲဒီပုံစံလေးလောက်ပါနော်ဒီပုံစံလေးဒါပန့်တဲ့ပုံစံလေးပေါ့နော်အဲ့ဒီမှာကြည့်လိုက်ကတ်ထဲကကတ်ဟန်တာတော့ပါအဲ့ဒါလေးတော့ copy ကိုလိုက်နော်ဒီအောက်ကဟာပဲ copy ကိုလိုက်တော့ဒါကိုပြီးတော့အထားကြတယ်နော်အဲ့ဒါတော့ကြည့်လိုက်ဆရာဒီမှာကတ်ဟန်တာဆိုရဒီ feature နေရာမှာဆရာကပြန်ပြီးတော့ထည့်အဲ့ဒါကိုဆရာဘာလဲထည့်မှာလဲ ng content ဆိုရယ်ဘာလဲထည့်မှာနော် ng content တကူရှိမယ်ဒီ cat body ကကြတော့ကတ်တိုက်တယ်ရှိမယ်ကတ်တိုက်တယ်ကိုလည်းဆရာတော့ထည့်လို့ရတယ်အဲကတ်တက်ကိုလည်းထည့်လို့ရတယ်ပြီးတော့ခါကျတော့ button ကိုလည်းထည့်လို့ရတယ်တော့တော့ဆရာက body ထဲမှာထည့်လို့ရတဲ့ပုံစံမျိုးပဲလုပ်လိုက်โอเคတော့ကတ်တိုက်တယ်ထည့်လို့ရတယ်ဆိုတော့2မျိုးဖြစ်သွားပါတော့เนาะโอเคဆရာကတော့ body ပဲထည့်လိုက်တော့ပါเนาะ body ပဲထည့်မယ်ဆိုတော့ ng contactပါလာကတက်စ်နဲ့ကတ်တက်စ်ပဲထည့်လိုက်တော့တိုက်တယ်မထည့်တော့ဘူးနော်ပြီးတော့ဒီမှာဒါအောင်ထည့်တော့အဲဒီရက်ဆလုံးကတခြားလူအပြင်ဘက်ကနေဒိုင်နမစ်ထည့်ဆိုကျနာ ng content အဲ ng content ကခုနှစ်ခုဖြစ်သွားတယ်နော်နှစ်ခုဖြစ်သွားပြီဆိုရင်ဆရာတော်ကမလုပ်ရလဲဆိုဒီမှာလာပြီးတော့ scle city slash ဆိုတဲ့ attribute ထည့်ပေးရသူကကြတော့သူ့မှာ cat ထားတော့ဆရာဒီဒီဒီ class တွေကိုပြန်သုံးလိုက်တာနော်ကိုယ့်ကိုတခြားနေမဲ့တက်တက်ပေးလဲရတာနော်ပြန်လာလို့ရှိတယ် SLC ဒီ slash equal to စဉ်းစားနေရတာပေါ့အဲ့ကြ cat s okay အဲ့ကြဆရာတို့ရဲ့ cat component ကိုယူသုံးတဲ့လူကဆရာတို့ဒီမှာဆိုရင် lucid cat လို့ယူတယ်ဒါ lucid cat lucid cat ဆို lucid cat ကိုခေါ်သုံးတဲ့ကောင်ကဟိုဆရာတို့ဘယ်ကနေခေါ်သုံးမလဲဆိုတော့ add component တော့ HTML နဲ့ခေါ်သုံးခေါ်သုံးမယ်ဆိုတော့ဒီမှာဘာလုပ်လို့လဲ lucid cat lucid cat ဆိုရင်ဆရာတို့ဒီကြားထဲကနေပြီးတော့ div တက်နေဆရာတို့က class ကမပေးလို့ရတယ်ဆိုတော့ get header ဒါ get header ဆရာဆိုထည့်လိုက်နော်နောက်တစ်ခု div ကကြတော့ ng content နေရာမှာစားထိုးတယ်နော်ဟုတ်နော်ဒါလေး ng content နေရာမှာဆရာတို့အဲ့ဒါဒီမှာကတ်ဟန်တာဆိုရယ်ဒါ class လေးဒါကတ်တက်ဟုတ်တယ်မလားအကတ်တက်ကိုဆရာရေးတာ app dot component dot html မှာဒီမှာကတ်တက် okay ဆိုကြတာဆရာမရေးလို့တော့ရေးရမှာတော့နော်ဒီမှာကတ်တက်ဆိုဆရာတော့ low rise span ဆယ်လုံးလေး okay အဲ့ဆရာ run လိုက်လို့ရှိရင်ဆရာတို့ဒီမှာ dynamic content ထည့်တယ်ဒီမှာကတ်ဟန်တာရယ်ကတ်တက်နော်ဒါကဟိုမလောက်ရလို့ဆရာ row တွေပါလေမခံလာရနော် row တွေပါလေမခံလာရလို့ဆိုဆိုစဉ်းစားကဒီမှာအဲဆရာတို့ container ရဲ့ row ရဲ့ column container ထဲမှာရေးလဲရရပါနော်ပြင်တာတိုက်တော့ရှိပါ lucid cat ကိုဒီမှာလာထည့်လာနော်အဲဆရာတို့ဆရာတို့ဒီလိုမျိုးကြီးရုပ်ပြဆင်းပြန်ဖြစ်တော့ဒါမျိုးလေးဖြစ်သွားပါနော်တော့ပေါ်လာရဲ့တမျိုးရယ်နော်ဘူးပေါ့ဘောကတ်ဘော်ဒီမရှိလို့ထင်တယ်သိလားဆောကတ်ဘော်ဒီရေးရယ်နော်ရေးရပါတယ်ကတ်ဘော်ဒီရယ်ကတ်တက်စင်ကတ်ရယ်ကတ်ဟာတာရယ်တိုင်းနဲ့တက်တက်စတမျိုးရပေါ်နေနော်တတောအပြည့်အပြည့်မတော်အပြည့်နော်ဒီ background နော်ထားလိုက်ပါလောလောပဲအဲဆရာတို့ကဒီမှာဆိုချင်တာကဒီမှာကြည့်လိုက်သူကအ row ရဲ့ container ပြီးတော့ဗာလဲ ng content ဆိုရှိရသေးတယ် ng content နဲ့မှာဆရာ lucid cat ဆိုရှိရနော်ဟုတ်နော်အဲ lucid cat ဆိုတာရှိတော့ခါကျ lucid cat ထဲမှာဆိုတော့ဘာလာလဲဆိုတော့ ng content ဆို class equal to cat ဆိုရလာတယ်ပြီးတော့ခါကျတော့ h5 ဆိုပြီးတော့ ng content class cat header ပြီးတော့နောက်တစ် div tag ရှိတယ်တွေ့လားဆရာဒီ div tag ကြီးကိုမလိုချင်ဘူးဆိုရင်ကဆရာဓာမျိုးရေးမအောင်ရမှာပြန်သုံးတဲ့ချိန်ကဒီ div tag ကမသုံးမဲနဲ့မရဘူးဘာလို့ဆိုတော့ ng content ကိုရေးဖို့အတွက်ဒီလို tag တစ်ခုအစ်စ်ရေးရတယ်ဆိုရင်နော်
အဲ့အဲ့ကောင်မြေးခြင်းဆိုဆရာဘယ်လိုမျိုးသုံးလို့ရလဲဆိုနောက်တစ်ပိုင်းညာကြည့်အောင်နော်အဲ့ကြဆရာဘာနဲ့သုံးလဲဆို engine container နဲ့သုံးမယ်โอเคโอเคနော် engine container နဲ့သုံးမယ်ဆိုဆရာတို့ကဒီမှာကြည့်လိုက်သူက heading tag ကိုဆရာတို့ inspect တော့ကြည့်လိုက်မယ်လို့ခုနပြောလို့ပဲသူ engine content ဆိုပြီးဆရာတို့ class heading ဆိုပြီးတော့ heading ဆိုစကားလုံးကိုထည့်ဖို့တော့ဆရာတို့အဲ့ဒါ div tag ကြီးအပူပါနဲ့ဆိုကြတာဆရာတို့ကအမှန်ဆိုရင်အစားထိုးနေတာဘယ်မှာအစားထိုးနေတာတော့ဒီနေရာမှာဓာတ်ရိုက်အစားထိုးနေတယ်စာကြီးပဲရာစာကြီးပဲမဟုတ်ရင်တော့မဆရာတို့ဟို H1 တက်တယ်အဲ့လိုမျိုးကိုယ့်ကိုတက်တစ်ခုဆိုတစ်ခုပေါ့ဆိုကြတာ div tag ကြီးတစ်ခုမခံရင်ဟုတ်လားမခံရင်တော့ဆရာတို့ engine content ဆိုတာကိုမတုံးမဲနဲ့ engine container ကိုပြောင်းတုံးလိုက်မယ်နော်အဲ့ဒါမှကြည့်ကြည့်လိုက်ဒါဆိုရင် तू ကဒီမှာဆရာတို့ဒီမှာဒီရေးထားတဲ့နေရာမှာဆိုတော့ div tag ကြီးခံနေဆိုတဲ့အဓိပ္ပာယ်အဲ့ဒီ engine content ပေါ့အဲ့နေရာကိုစားထိုးခြင်းလားစားထိုးခြင်းတော့ဆရာကဘာလုပ်လိုက်မလဲဆိုတော့ဒီမှာဗာရေးလိုက်မယ်ဆိုတော့ဒီမှာ heading လို့ပဲဆရာပေါ်ချင်တာလေသူဒါတာပုံစံမျိုးကိုပြတာနော်အဲဒီမှာ engine container လို့ပြန်ပြောင်းလိုက်ပြန်ပြောင်းလိုက်ရင် okay ပါလိမ့်အဲဆရာဒီမှာလာပြီးတော့ဗာလုပ်လိုက်မယ် engine content မဟုတ်တော့ဘူး engine container တို့လေဟုတ်လားအဲ engine container လို့ပြောင်းလိုက်ဆရာဒီမှာပြန်ပြည့်ချစ်ချစ်ရလေဟာအင်ဂျင်ကွန်တိန်နာလို့ပြောင်းအောင်လည်းမရတော့ဘူး။ဟိုရသားပဲ။ Oh sorry အဲ့နေရာမှာပြောင်းအောင်မို့ sorry ဒီကောင်ကအင်ဂျင်ကွန်တန်ပဲနော်။ Okay ဆိုကြနာကတ်ငကိုဆောက်ထားတဲ့ကတ်တော့ကွန်ပိုနန့်တော့အရှိန်မှာမှာအင်ဂျင်ကွန်တန်ပဲဆောက်ယူသုံးတဲ့နေရာမှာမလိုအောင်ပါတော့။div mode တော့ဆိုတော့ ng container နော်ဒီကောင်လည်း ng container မပေးသေးဘူးတစ်ခုနိုင်ရှင်းပြမယ်နော်အဲတစ်ခုကကြတော့ div တက်ပါမှာပေါ့နောက်တစ်ခုကကြတော့မပါတော့ဘူးနော်ဒီမှာတော့ div တက်ပါပါလို့ခုနအပြည့်တော့မပေါ်ဘူးနော်ဟို background ကိုပြည့်မပေါ်ဘူးသူ bootstrap ကနောက်ဆက်ဖြစ်သွားတာနော်အခုဒီမှာကျလာ bootstrap မှာဆရာတို့ရေးထားတာ class cat ဆိုပြီးတော့နောက်ထပ်တစ်ခုက class ပါလေ cat header cat header ထဲမှာဆရာတို့ဘာရောက်ပါအခုတော့စာသားပဲတိုင်းအောင်ပါနော်မှာ cat body ထဲမှာကြည့်ကြလာ cat body ထဲမှာအမှန်ဆိုဆရာတို့က cat တက်ဆိုတဲ့ paragraph ရှိအဲ့ paragraph ထဲမှာမှာသူက div တက်လိခံတယ်တွေ့လား div တက်ပြီးမှသူကစာသားလာအမှန်ဆိုစာသားကြီးပဲထည့်လို့ရတယ်လေ cat cat ထဲမှာ cat တက်ဆိုရတယ်မှာစာသားကြီးပဲထည့်လို့ရတယ်နော်အဲ့ဆရာတို့ကဒီ div ကိုဆရာတို့ engine container ပြောင်းလိုက်တယ်ပါပဲသူစာသားကြီးပဲရောက်ဘူးဒီရောက်ဆရာဆက်လက်မှတ်ထားလိုက်မယ်နော်ပြည်ကြိုက်တော့ refresh ဖြစ်သွားတဲ့အချိန်ကျရင်တော့သူပြလိုက်တယ်ပြန်ပြီး ng container ဒီမှာ paragraph ထဲမှာတမ်းပြီးတော့တွေ့တာဒီမှာတော့ comment လေးခံပါတော့ paragraph မှာတမ်းပြီးတော့ပါလဲစာသားတမ်းအောင်ပါ okay ဒါဆရာတို့ bootstrap ကမှန်ပါတယ်ကတော့ div tag ခံတယ်တော့ခါကြဆောင်ကိုယ့်ကိုခါရပေါ့နော်ဟုတ်ရောတော့ ng content နဲ့ဘာနဲ့ပြတ်တုံးတာရော ng container နဲ့ပြတ်တုံး okay တော့ဒီ content တွေကိုဆရာတို့ဘာထည့်တာရော dynamic ထည့်တာဟိုဘက်ကနေ dynamic ပြန်ထည့်တာဆိုတော့ဆရာတို့ရဲ့ဒီ component ကိုသုံးတဲ့လူတွေထည့်လို့ရအောင်လုပ်ပေးထား okay နော်ဒါပေမဲ့ property binding တွေတော့ထည့်လို့ရအောင်နော်ဆရာတို့ပြန်တာမရှိဘူးဆိုကြနာ lucid cat မှာလာပြီးတော့ property binding ထည့်ကြလေရတယ်ပြန်တာမရှိဘူးနော်အဲ့ property binding ထည့်ကြပြမထည့်ရမှာဆိုတော့ဥပမာဆိုရင် lucid cat ဆိုတော့ဆိုတော့ဒီနေရာမှာအဲ့ဒီနေရာတစ်ခုခုမှာ property binding တစ်ခုထည့်ရတာနော်အဲ့ binding ထည့်လို့ရှင်ဆရာတို့ကအလုံးလုံးပါပေါ့နော် state is for the x နောက်တစ်ခုကဆရာတို့ custom directive တွေစောင့်အောင်နော်အခုဆရာတို့ custom component စောက်ပြီးပါပြီ custom component ဆို reusable component တွေစောက်ပြီးပါအခုတော့လေ custom derivative တွေစောက်တော့ဆိုကြတာ angular တွေကပါတဲ့ derivative မျိုးကိုယ့်ကိုတိစောက်ထားတယ် derivative နော်ကိုယ့်ကိုတိစောက်ထားတဲ့ derivative ဆိုဆရာတို့အဲဒီမှာပါတင်ရမယ်ဆိုတော့ ng for ng if ng circuit sorry derivative က derivative မျိုးဆရာတို့ derivative ကဆရာတို့ derivative က ng angular တွေမှာပါတဲ့ derivative တွေလည်းလေ့လာအောင်ပြီးတော့ခါကျတော့ custom derivative တွေလည်းလေ့လာအောင်နော်ဒီ ng4 တို့ ng8 တို့ ng switch တို့ ng class တို့ ng style တို့ကဒါပဲနေ derivative တွေ
တန်ကူလာရဲเนาะ ng4 ဆိုတော့ဒါ looping ပတ်ဖို့အတွက် ng f ဆိုတော့ condition စစ်ဖို့အတွက် ng switch case ဆိုတာ javascript မှာ switch နဲ့တူတယ် switch ပြောပြဦးရမလားတခါနားမိတော့ဟုတ်လေ if ကကြတော့ if to s တို့နဲ့စစ်တာလေ switch ကကြတော့ဆရာတံမိုးတစ်ခုတည်းကိုပဲသူစစ်ချင်တာဥပမာဆိုဒီ variable ရဲ့ color က red လည်းဖြစ်နိုင်လို့ blue လည်းဖြစ်နိုင်လို့ gray လည်းဖြစ်နိုင်အဲ switch နဲ့စစ်လိုက်လို့ရတယ်သူကအဲ switch ဆိုပြီးတော့ variable color ကိုစစ်လိုက်လို့ရတယ်အဲ color ကဘာဖြစ်နေတာလဲအနီအောင်ဖြစ်နေလားအပြာအောင်ဖြစ်နေလားအမဲအောင်ဖြစ်နေလားအဲ့လိုမျိုးပုံနော်ဒါ ng class ကကြတော့ဆရာတို့ဒါ class binding ကိုပြောတာနော်class binding မှာဆရာတို့ခုတိခဲ့တာ class dot ဆိုပြီးတော့ထည့်တာလည်းတိခဲ့မှာဒီ ng class ဆိုတဲ့ဒီ derivative ကိုဆရာတို့မသိဘူးเนาะပြီးတော့ ng style ရှိတယ် ng style ဆိုတာ inline style ထည့်တာလေဆရာတို့တိခဲ့တာဗာလဲ style dot background color ဆို property binding ပုံစံမျိုးနဲ့ပဲတိခဲ့เนาะအဲ့ property binding ပုံစံမှာ ng style နဲ့ bind တာမသိသေးဘူးဟုတ်မလားအဲ့ဆရာတို့ဒီမှာထပ်ပြီးတော့ derivative တွေရောက်ပါเนาะအဲ့ဆရာ ng if ကနေဆရာngf ပေါ့နော် ngf ဆိုဆရာတို့မှာဟို app component.ts တဲ့မှာဆိုတော့ causes နှစ်ခုရှိထားတယ်နော် causes array နဲ့ number array ပေါ့1 2ဆိုရှိထားတယ်အဲ့တော့ app.component.html ပေါ့ဆိုတော့ဘာလို့ရလဲဆိုတော့ list of causes ဆိုပြမယ်ဟို no causes ဆိုရဆိုရင်ကဟို array ထဲမှာတန်ဖိုးရှိလို့ရှိရင် list of causes လို့ပြမယ် array ထဲမှာတန်ဖိုးမရှိဘူးဆိုရင် no causes ဆိုရလို့ပြမယ်အဲ့ဒါမဲ့ဒီ div နှစ်ခုဆိုတော့ condition ဆက်ရအောင်ဟုတ်နော် condition ဆက်မယ်ဆိုဆရာတို့ ng if directive ကိုတောင်းမယ်အဲ့ဒါဆရာတို့ derivative မှာဆရာတို့ဘာရှိလဲဆိုတော့ structure derivative နဲ့ attribute derivative ဆိုရင်နှစ်မျိုးရှိတယ် derivative က structure derivative ကကြတော့သူကဘာလဲဆိုတော့ဟို modify the structure of the DOM structure of the DOM ကိုဆရာတို့ပြင်နေဆိုတော့ဘာကိုပြောရလဲဆိုတော့ဟိုဒီ element လေးတွေကိုအတစ်ထည့်လိုက်တာဖြစ်ဖြစ်အဲ့ element ကိုဖြုတ်ပစ်လိုက်တာဖြစ်အဲ့ element ကိုပြင်လိုက်တာဖြစ်ဖြစ်အဲ့ဒါကြ structure derivative နဲ့ဆိုင်တယ်ကောဟုတ်ပါနော် DOM တွေကိုပြောရနော်အဲ့ဒီ attribute derivative ကကြာပါလဲဆိုတော့ DOM ရဲ့ attribute ကိုပြင်တဲ့ဥစ္စာကိုပြောတာ DOM ရဲ့ attribute ဆိုတော့ဆရာတို့ HTML element ရဲ့ attribute ကိုပြင်တာဒါပဲရှင်းပြပြောနော်အဲ့နှစ်မျိုးရှိတယ် derivative ကအဲ့ဆရာတို့ဒီမှာရေးမယ်ရေးမယ်ဆိုတော့ ng if ဆိုပြီးတော့ဆရာတို့ဒီမှာ causes.lan က greater than 0ဖြစ်မှာဆရာတို့ list of causes ကိုဒါမှ causes array က lan က0ဖြစ်နေဗာလဲ no causes ရโอเคအဲ့ဒီဘေးနားကဘာကိုပြောရလဲဆိုတော့ဒါက angular form မတိုင်ခင်တော့တုံးတဲ့ပုံစံမျိုးလို့ပြောဆိုကြတာ ngf ကိုတမိပါလို့တော့နှစ်ခါရေးရဟုတ်ပါလားဟုတ်ပြီအဲ့ဆိုဆရာတို့ကဒီမှာ list of causes ဆိုရှိတယ်အဲ list of causes ဆိုတာဆရာတို့ရှိမှာ run line လို့ရှိတယ်နော် array ကို empty လောက်လိုက်ပါလေ no causes ဆိုပြတယ်ဟုတ်ပြီအဲ့ဒါနောက်တစ်ခုကကြတော့ဆရာတို့က s နဲ့လည်းဆက်လို့ရတယ်နော် s နဲ့ဆက်မယ်ဆိုတော့ဒါဆိုကြတာ ngf directive ကိုနှစ်ခါမြေတော့ if app ပုံစံမျိုးရေးလိုက်တာ angular မှာ if app ပုံစံမျိုးရေးလို့ရဟုတ်နော် if ရဲ့ s အဲ့ဆရာဆိုဒီမှာဘာလို့လဲဆိုတော့အဲ့ဒုတိယဥစ္စာကိုဆရာက div နဲ့မရေးဘဲ ng template နဲ့တောင်းလိုက် ng template ဆိုလည်းဆရာတို့ဟိုပါပေါ့အဲ html element ပေါ့နော်ပြီးတော့ကကြတာ no causes ဆိုဆရာတို့ template variable ချိန်ချလိုက်တယ်ဆိုကြဒီ ng template ကို no causes ဆိုချိန်ချလိုက်အဲ့ချိန်မှာဆရာဘာရေးလို့ရမလဲဒီမှာ condition စစ်ပြီးွားပြီးတော့ဆရာတို့ ng if နဲ့ condition စစ်ပြီးွားပြီးတော့ semi comma ခံပြီးတော့ s ရေးပြီးတော့ဆရာတို့နောက်ကနေအဲ့ template တွေကိုရေးပေးလိုက် hash မပါတော့ဘူးနော်ဒီမှာ hash မှာပါတယ်။ဘယ်။အဲ့ဆိုလဲတူတူပဲ။အဲ့ဒါပဲ။နော်။ Okay ။ဒီ condition ကရဲ့ဆိုကြတာကဒီ condition မှန်လို့ရှိရင်တဲ့။ဒီ div ကို render လုပ်မယ်။မဟုတ်ဘူးဆိုရင်တဲ့ဒီ ng template ကို render လုပ်မယ်။ Okay ။အခုက no causes ဆက်ပဲပုံမှာပေါ့နော်။ဆရာတို့ array ကဟို array ထဲကိုတမိုးပြန်ထည့်လိုက်တော့ဘာပေါ်သွားလဲ list of causes ဆိုတော့ပေါ်သွားတာဒါပဲနော်အဲ့ဒါဆရာတို့က ng template ပုံစံမျိုးနဲ့နောက်ခုလည်းရေးလို့ရတယ်နော်နောက်ခုရေးလို့ရတယ်ဆိုတော့ဒီမှာ div ကိုတက်တက်ရေးပြီးတော့ဆရာတို့ကဟိုစစ်လိုက်တယ်ဆိုတော့စတာ ng if ဆိုပြီးတော့ရေးလိုက်ဟုတ်နော်အဲ့ div ထဲမှာလည်းဆရာတို့ဘာမှလည်းတန်ဟို content လည်းမပါဘူးဒီထဲမှာ content မပါဘူးဆိုလိုတာ okay ပြီးတော့ပါရေးလိုက်လဲဆိုတော့ comma ဆိုဒန်းဆိုပြီးတော့ဆရာတို့ကcourse list ဆိုရတယ်အဲ့ course list ပါဆရာတို့ဒီမှာရေးထားတယ် template တွေပဲနော်အဲ့ဒါလည်း ng template နဲ့တော့ရေးလိုက်ဒါကတော့ဆရာတို့နောက်ဆုံးရေးတဲ့ပုံစံ okay ဟိုဒီမှာလည်းလာပြီးတော့ထပ်ပြီးတော့ပါလဲ space ခံပြီးတော့ s ဆိုပြီးတော့ no course ဆိုပြီးတော့ပြန်ရေးဟုတ်နော်ဒီနေရာမှာ semicolon ရှိရဆိုတော့မှတ်ထားပါနော်အတိပေးရ
ဒီကောင်းအားကြပါလဲဆို template ဒါမှမဟုတ်ရင် block နော် target template ပေါ့ဒါအခေါ်ပေါ်ပြပြနော် target template ဒါမှမဟုတ် target block ပေါ့ဒါလည်း block တစ်ခုပဲလေနော်ဆရာ html တူအားတွေကိုတက်တက်တစ်ခုချင်းစီ element တစ်ခုချင်းစီ block တစ်ခုလို့ခေါ်တယ်နော် okay အဲ့ဒါဆိုဆရာတို့က ngf percentage app dot component dot css မှာဆရာဘာလုပ်မလဲဆိုတော့ဆရာ asr course ဆိုရယ်ဆရာပြောရမယ်ပြီးတော့ rain နဲ့1 comma 2ဆိုရယ်ဆရာတို့ထည့်ပါโอเคအဲ့ဒါ app dot component dot html မှာဆရာဘာလုပ်မလဲဆိုတော့အတားရောခဏပါလို့တော့ comment ခံရမယ်နော် comment ခံပြီးတော့ဆရာdiff ဆိုတော့ list of causes ဆိုရယ်ဆောက်ပါအခု diff ကြတော့ no causes ဆိုတော့ no causes ရအဆရာကဒီမှာအပေါ်မှာဆရာကဘာနဲ့စစ်မှာလဲ star ဆိုရော derivative တွေက star ခံတယ်နော် ngf ဆိုပြီးတော့ဆရာကဟိုမှာ causes က causes.lang lang က greater than 0ဆိုရင် array မလို့ length dot length လို့ခေါ်လို့ရတယ်နော်။ဒါမှမဟုတ် ng if က causes.lang ဒီ length က0နဲ့ညီလာနော်။ဒါကငကိုပါလဲစတိုင်တိုင်းစစ်တဲ့ပုံ။စတိုင်တိုင်းစစ်တဲ့ပုံစံဆိုတော့ဒီမှာကြည့်ကြရအောင်သူ့ရဲ့ HTML တက်ပေါ့နော်။ list of causes ကိုကြည့်ကြရအောင်။ list of causes ကဒီမှာ ng ng content c0 list of causes ဆို diff လေးနဲ့ပါတယ်နော် okay အဲ့တခုမဟုတ်တခုပေါ်တာပေါ့နော်အဲ့နောက်တစ်ခုကကြဆရာဘယ်လိုရွေးရေးလဲဆိုတော့သူ့ကို comma ခံပြီး if ပုံစံပြင်ရမယ် s ဆိုပြီးတော့ဆရာကအဲဒီမှာ no causes ဆိုပြီးဆရာအဲ့ဟိုဆရာဒီနေရာမှာဒီလို condition စစ်တော့ s ဆိုပြီးတော့ s ဆိုတော့ဟိုကသူ့ template တွေဆိုပြီး no causesဒါပေမဲ့လက်ဝင်ရေးလို့ရှိစောဘာလဲရေးရတာ ng template နော်အဲ ng template ပုံစံနဲ့ရေးမယ်ဆိုဆရာတို့ဒီမှာကြည့်လိုက်အခုတော့ဆက်ပုံမှာတော့ဘာပုံမှာတော့ list of causes ပုံပေါ့အဲ no causes ပုံလို့ဆိုဆရာကဒီမှာ app.component.ts တဲ့မှာဘာသာလောက်လိုက်မယ်ဒီကောင်ကိုတော့ထည့်လိုက် md array ပေါ့နော် md array လောက်လိုက်မယ်ဆိုဒီမှာဘာလဲ no causes ဆို no causes ရေးစောပေါ့ထောက်ကြည့်လိုက်တော့ no causes ရက် diff မခံတော့တဘောပေါက် diff ခံနေတာမခံတော့ဘူးเนาะဟုတ်နော်ဆိုကြနာ diff တွေကတစ်ခါကြဆရာတို့မထည့်ညင်ဘူးလေအပေါ်တွေဒီဒီ list of causes ကိုတော့ပေါ်မယ်ဆိုရင်ဆရာတို့1 comma 2လို့ထည့်ထားရင်လားဆရာတို့ဘာဖြစ်နေမှာလဲ diff တစ်ခုအပေါ်ပါနေမှာမကြည့်ကြလား diff တစ်ခုအပေါ်ပါတွေ့လား diff ဆိုရတွေ့လားအဲ့ဒါဘာကြောင့်လဲဆိုဆရာတို့ဒီမှာလေကြည့်ရတဲ့ပုံစံကဒီမှာ diff ဆိုရယ်ဆရာတို့စစ်ထားတယ်ဟုတ်ပြီအဲ့ဒါကြီးကိုပါဆရာတို့ဘာလုပ်လိုက်လို့ရလဲ list of causes ကိုပါ ng template နဲ့လောက်ချလိုက်လို့ရတယ်เนาะ ng template အဲ့ diff တွေဖြောက်ရှင်လို့ဆိုတော့เนาะ ng template နဲ့ဆရာတို့ list of causes အဲ့တော့ဒီနေရာမှာဆရာက template variable ပဲခြင်ရလိုက်ပြီเนาะဟို causes list ဆိုအဲ့ဆရာဒီနေရာမှာရေးပါတော့ then ဆိုရင်ဘာ CS causes list ဟုတ်နော်ဒီကောင်ဒီတိုင်းပဲထားထားလို့ရဟုတ်နော်ဒီ ng template ဒါကိုကိုသားပြတော့နော်အဲ့ဆရာ tip ပါအောင်ပါလားအပ်လို့ရမှာတွေ့တာဒီမှာ tip မှာတော့ list of causes ကိုတွေ့တာနော်အဲ့ဆရာတို့ဒီမှာဟိုဖြုတ်လိုက်ရင်လေ array ရဲ့ demo ကိုဖြုတ်လိုက်ရင်လေဘာဖြစ်ပါမလဲနော်no causes ရပါနော်အဲ့ဒါလည်း diff မှာရောလေနော်ဒါလေး diff ပါတယ်ပါတော့နော်အဲ့ဆရာက h1 တက်နဲ့တက်နေတာရတယ်ဟုတ်တော့ဥပမာဆိုဒီမှာဒီကောင်ကို h1 တက်နဲ့ဆရာတို့ထည့်လိုက်ဟုတ်ကဲ့နော်ဒါတို့ကလည်း h1 တက်နဲ့ဆရာတို့လာထည့်လိုက်အဲ့ no causes ရဆိုတော့ဆရာကလည်း h1 တက်ပဲပါပဲ diff diff ခံနေတာပေါ့ခံတော့ဘူးနော်
အဲ့ဒါကဟို dip မလို့ခြင်းဘူးဆိုဆရာတော့နောက်ဆုံးနည်းပညာနဲ့တရားနဲ့ပဲ effect ပုံမျိုးနော်ဒါကနောက်ဆုံးရဲ့ပုံမျိုးနော်ဟုတ်ပြီဆရာကလည်း ngf ကပြီးသွားပြီဆိုတော့ hidden property ကြောင့်ပဲနော်အခုဆရာတို့တစ်ခုကိုမလို့ခြင်းလို့ဖြတ်ဖောက်ပြတာမလားဆိုချင်တာကဒီ html မှာရေးထားတဲ့ဟာကို condition ရာ190ပေါ်ရင်ပေါ်မပေါ်ရင် no 90ကျက်ဆိုရယ်ဆရာအဲ့လိုပေါ်မှာနော်ပေါ်မှာလဲဆိုတခုကိုဖျောက်ပြစ်တယ်ဆိုရယ်စတာအဲ့လိုမျိုးဖျောက်ပြစ်တယ်ဆိုလို့ရှိရင်ဆရာက hidden property ကိုလည်းတောင်းလို့ရတယ်နော် hidden property ကိုတောင်းမယ်ဆိုမှကြည့်လိုက်တော့ဘယ်လိုလဲဆိုတော့ hidden ဆိုတဲ့ attribute ရှိတယ်နော် hidden လို့ရေးလိုက်လို့ရှိရင်သူကဘာဖြစ်လဲဆိုဆရာကအခု law နဲ့ဆရာကဘာမှမရေးထားဘူး condition တွေပါလည်းမရေးထားဘူးအဲ့လိုမျိုး div ကိုဖျောက်ချင် hidden ဆိုတဲ့ attribute တွေထည့်လိုက်ထည့်လိုက်ဆရာက no 90ကျက်ပဲပေါ်ရတယ်နော်မလေးစောက်ကိုစက်စလဲ no 90ရရဆိုရှိအဲ့တော့ no 90ရပဲပေါ်တော့လဲဒါပေမဲ့မဖြစ်သွားလဲဆိုတော့အခုက hidden property ကို binding လုပ်ပြီးဆရာတို့ condition နဲ့ဆက်လိုက်တာ condition နဲ့ဆက်လိုက်တော့ခုနကဆက်ထားတဲ့ပုံစံနဲ့သွားတူနေ ngif ngif နေရာမှာ hidden ထည့်လိုက်တယ်နော်ကွာဝါးတဲ့တစ်ခုကဘာကွာဝါးလဲဆိုတော့သူကဒွန်ထဲမှာသွားချင်တယ်ဆက်ပြမယ်တော့မလေးစောက်ကိုစက်ပေါ်တယ်ဒါပေမဲ့ဒီမှာကြည့်လိုက်လေးစောက်ကိုစက်ကလည်းဒွန်ထဲမှာကျန်တယ်တွေ့လားဒါပေမဲ့ hidden ဆိုတဲ့ attribute ပါဒါပေမဲ့ html တက်ထဲမှာဟိုဟာ browser ထဲမှာမပေါ်တော့ဘူးကွာ no 90 ဆက်ပဲပေါ်တယ်နော်မကြည့်လိုက် no 90 no 90ဆက်ပဲပေါ်တယ်ဟုတ်နော်အဲ့မှာသူပြောနေရရှိတာ ngif ကကြာတော့ဆရာတို့က last element tree တော့ကြာတော့တုံးတယ်ဟိုဆိုချင်တာအဲ့ဒါလေ performance issue ကိုဆရာပြတ်ပြနော် hidden property နဲ့ပါတယ်ဥစ္စာဆို ngif ကကြာတော့ဘယ်လိုမျိုးလဲဆိုတော့ဆရာတို့ကတစ်ခုပဲပေါ်တယ်ဆိုင်နဲ့တကူကလုံးဝမပေါ်ဟုတ်နော်သူစစ်ပြီးွားအခုဒီ ngf ပုံစံလိုမဟုတ်ဘဲနဲ့ဆရာတို့ဘယ်လိုလုပ်လို့ရလဲဆိုတော့သူ့ကို div ဆိုရယ်ဆရာတို့အဲ list of process ဆိုရယ်တကူထားထားလုပ်ရတယ်နောက်တစ်ခုကကြတော့ div ဆိုပြီးတော့ no process yes ဆိုရယ်တကူထားထားလုပ်အဲ့မှာဆရာတို့ဘာသုံးလိုက်မလဲဆိုတော့hidden property ကိုတော့ hidden property ကို bind လိုက်ဟုတ်နော်ဟို bind လိုက်မယ်ဆိုတော့ဆရာတို့ဘယ်အချိန်မှာ bind လိုက်မယ်ဆိုတော့ process.launch ကဒီကော greater than 0ဖြစ်တယ်ဆိုဒီကောအောက်ကကျတော့ hidden property နဲ့ bind bind မယ်ဆိုတော့ဆရာတို့က hidden ရဲ့ hidden ပြောကြတော့ process.alien.launch ကပါလဲ0နဲ့ညီရချင်း okay ဟုတ်ပြီအဲ့ဆိုဆရာတို့ဒီမှာကြည့်ကြည့်လိုက်ရင်တော့ no code ရပေါ်တယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဆရာတို့ drone ထဲမှာပေါ်နေတွေ့လားနှစ်ခုပေါ်တယ်ဆိုကြတာ list of codes လို့ပဲ browser မှာပြရနေတယ်ဒီမှာ hidden ဆိုရရှိတယ်ဒါကြမပြတော့ဘူးဒါကိုထောက်လိုက်ရင် browser မှာတော့ဟို select area တွေပါတွေ့ရမှာမဟုတ်ဘူးနော် hidden ဆိုရတာ display name ပဲတွေ့တာ display name okay ဒါသူ့ style ရေးတာဒါဟိုပေါ်ဆရာတို့ဒါ angular တွေရောက်စားနော် angular တွေရောက်စားဆိုတော့ဒါမှမဟုတ် bootstrap တွေမှာလည်း hidden ရှိတယ်နော်။ဟော hidden attribute ကိုတောင်းလို့ရတယ်။ဟုတ်ပြီ။ဟုတ်ပြီအဲ့ဆိုဆရာတို့ဒီမှာလေ ngf က ngf က for large element tree ရယ်နော်။ဆိုကြတာအခုဆရာတို့ရေးထားတဲ့ဥစ္စာက list of courses တို့ဟို list of courses တို့ကို no courses ရဲ့ဆိုတာတွေကတချောင်းပဲရှိတယ်စာသားလေးတချောင်းပဲရှိတယ်ဟုတ်ပြီနော်အဲ့လိုမဟုတ်ဘဲနဲ့ဆရာတို့က element ထဲမှာ element ရှိတယ်ဒီ element ထဲမှာဒီ element ရှိတယ်နောက်ထပ် element နှစ်ခုရှိတယ်အဲ့ element နှစ်ခုတွေကတစ်ခုကလည်းပါနောက်ထပ် element သုံးခုရှိတယ်အဲ့လိုမျိုးပုံစံမျိုးဆိုတော့ ngf ကိုသုံးတယ် okay အဲဒါမှမဟုတ်ဆို hidden property ကိုသုံးတယ်နော်ဟိုတကယ်လို့ဒါตัว small element tree ဆိုရင်တမိမှာတမိ hidden property ကိုတုံးတော့ ngf ကိုတုံးတော့ပြတ်တာမရှိဘူးเนาะဟို large element tree ကြာရင် ngf ကိုတုံးတာပို့ပြီးတော့အဓိပ္ပာယ်ရှိတယ်เนาะပို့ပြီးတော့အဓိပ္ပာယ်ရှိတယ်ဒါပေမဲ့ဘယ်လိုခြေနေမျိုးမှာကြာရင် hidden property ကိုတုံးတယ်လဲဆိုတော့ตัว large element tree တော့ဖြစ်နေတယ်ဟုတ်ပြီနော်တမိက token လုံးခြေနေကြ button လေးတစ်ခုကိုနှိပ်လိုက်လို့ဒီ element ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်လုံးခြေနေဟုတ်နော်အဲ့ပေါ်လိုက်ပြောင်းလိုက်လုပ်တဲ့အချိန်ကျရင်တမိကဘာလုပ်ရမလဲဆိုတော့ hidden property ကိုတောင်းတယ်။သူ့အတူ element 3ရရှိရှိမရှိရှိဆိုလိုတာဟုတ်လား။အဲ့ဆရာဥပမာအနေနဲ့ပြောမယ်နော်။ဥပမာအနေနဲ့ဆရာထားပါတော့ element 3က
ဆောဒါကိုဒါကိုခဏဒါကိုအမှန်စာ H5 နဲ့အဲ H2 နဲ့ထားတာနော်အဲ့ဆိုရင်ဒီကောင်ကို string interpolation နဲ့ဆက်ရလို့လား cost of name cost ကိုပေါ့နော်အဲ cost တစ်ခုကိုဆရာပေါ်လိုက်ပြောက်လိုက်လို့မယ်နော်ပေါ်လိုက်ပြောက်လိုက်လို့မယ်ဆိုဆရာတို့ကဒီမှာ cost တော့ကြတော့ remote တော့ဟိုကိုရှိလာလို့ဆရာဆက်လိုက်နော် empty အဲ့တော့ component တော့ DSTM ကဆရာနောက်တစ်ဒီမှာ pattern တစ်ခုထည့်ပြီးတော့လောလော pattern တစ်ခုပေါ့နော် pattern တစ်ခုကဆရာတို့ကဒီလိုကြည့်ကြည့်ရလေးတုတ်တယ်အချိန်တွေကဒါမျိုးအချိန်မျိုးပြောတာနော်ဥပမာဆိုဒီကောင်က click လုပ်တယ်ထားလိုက်တာနော် click လုပ်တဲ့ဟာကဟို click ဆိုဟို click ပုံတုတ်ပဲထားလိုက်ပါနော်ပုံတုတ်ပဲဆိုရင်မတက်ရှိအဲ့ဒီထဲမှာဆရာဘာသွားရေးပြရမှာလဲအော်ဟုတ်ပြီနော်အဲ့ on token ကဘာနဲ့လုပ်မလဲဆိုဆရာတို့ fee name တစ်ခုနဲ့လုပ် fee name တစ်ခုကသူ့ကိုဆရာတို့ထိုင်ပေါ့နော်ထိုင်မို့ show ထားတာ show တစ်ခုထားတာနော်ငါကော show ကဘာလဲဆိုတော့ဟိုပုံမှန်က true ထည့်ထားတာအဲ့ဒါအဲ့ show ကိုဆရာတို့က this dot show ဆိုခုနကလိုပဲเนาะ this dot ဘာလဲ show เนาะဆိုရင်ဒါ true for လောက်ပြတယ်တို့เนาะအဲ့ဆရာတို့ကဒီမှာဘာလဲစစ်မလဲဆိုတော့ show နဲ့စစ်ဆိုရင်ဒါက hidden ကအဲ့ဒီတစ်ခုပဲရှိရမှာเนาะ hidden ကဘာလဲဆိုတော့ show က false ဖြစ်တဲ့စင်ညာဆရာတို့ဘာလို့မလဲမပြနိုင်ဘူးဗျာโอเค show ဒါ force ဖြစ်လို့ရှိရင် hidden ကိုတောင်းโอเคเนาะအဲ့တော့ course.name ပြမယ်နောက်တစ်ခုကကြတော့ h5 နဲ့ course.duration ပြအဲဆရာတို့ဒီထဲမှာမရှိသေးတယ်ဆို test ဆိုတော့ဒါစတိုင်လုပ်ဖို့တော်ပါရဲ့ cos container မျိုးလိုလားနော်ဒါဆို animal ကဟိုထက်သွားပြီဆိုတော့ဟုတ်ပါဘူးဟုတ်နော်အဲနောက်တစ်ထပ်ထည့်ချင်တယ်ရလေးပြန်လာမယ်ဆိုတော့ cos container ထဲမှာမရှိလဲဆိုတော့ cos title ရှိပါလားနော်အဲ cos title ထဲမှာဆိုတော့ထည့်မယ်ဒီကောင်ထည့်နော်အဲ cost title ကဆရာတို့ဘယ်လိုလုပ်ရမလဲဆိုတော့ဒီကောင်လည်း title လို့ပဲပြောဒီနေ့အသေးပဲရှိနော်အဲဒီမှာလည်းပါပြန်လိုက်တယ် title လို့ပြောအဲနောက်တစ်ခုကတော့ cost duration လို့ပြောနော်အဲဒီမှာ cost container လို့ရေးပြီးရတော့ဒီမှာဆရာတို့ကရှေ့ဖြစ်တဲ့အတွက်ကြောင့်လို့ဆိုတော့ဒီလိုလို့ဆိုတော့ title durationဒါဆို next step ဖြစ်သွားရယ်နော် element တွေကဒါ lash element tree လို့တတ်မှတ်လာလောလောဆယ်နော်အဲ့လိုမျိုး lash element tree ဆိုတကယ် ng if နဲ့မစစ်နေတော့ဟာနော် ng if နဲ့မစစ်နေတော့တခါပဲဆိုရင်တော့ပြန်လာမရှိဘူး lash element tree ရတယ်နော်ဆိုရင်ဥပမာဆိုရင်ဆရာတို့ရဲ့ show ဆိုတဲ့
ဖီးပေါ်မှာမူတည်ပြီးတော့ဆရာတို့ကပထမတစ်ခေါက်ရန်နာနေတယ်သူ့ကိုပြမလားမပြဘူးလားတစ်ခါပဲဆုံးရမယ်အတိတ်ပဲဟုတ်လားဟိုဒီတိုကယ်နေလိုက်မှဖြစ်တာမဟုတ်ဘူးဆိုလိုချင်တာအခုကဒါတိုကယ်နေလိုက်ခဏခဏဘာဖြစ်နေမှာဒါကြီးကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဖြစ်ပေါ်လိုက်ပြောက်လိုက်ဆိုဆရာတို့ဘာနဲ့သုံးမှာ hidden property နဲ့သုံး okay နော်ဒါပေမဲ့သူကဘာဖြစ်တာ lash element tree ပဲဒီကောင်ကဟုတ်လားဒါ lash element tree ပဲအဲ့ဒါမျိုးဆို ng if နဲ့မသုံးနဲ့လို့နော်အဲ့ဟို bootstrap က၄ပါအဲ့မျိုးじゃんအဲ့မျိုးဆိုဆရာတို့ကဒီမှာခုဘာဖြစ်တော့အဲ့ဒီမှာပေါ်နေဆိုတာ angular bootstrap ကိုတမိမှတ်တယ်နော်အဲ့ token နှိမ့်လိုက်မယ်ဟိရန်ဖြစ်သွားတယ်နော်ဟိရန် attribute လေးကိုပဲသူက apply လုပ်လိုက်တာဟိရန် attribute ပြပြောက်သွားတယ်ပြပေါ်လာတယ်ပြပြောက်သွားတယ်ပြပေါ်လာတယ်ပြပြောက်သွားတယ်โอเค AGF เนี่ยแล้วมันตัว performance จ่ายเนาะ performance จ่ายเนี่ยคืออะไรเป็นเสียเดี๋ยวมาเปล่าคือ star AG เนี่ยนะเออดีมาซิๆเลยซะเออโตกันแล้วล่ะเนาะพอแล้วนะอะคือဒါရုပ်ပြန်နှုတ်လာအောင်မကြည့်နေတူတာဒီမှာဟုတ်လားအဲ့ဒါပြန်ပေါ်လာပြန်နှုတ်လာပြန်ပေါ်လာပြန်ပေါ်လာပြန်နှုတ်လာပြန်ပေါ်လာနေတကော performance issue ဖြစ်တယ်ဆိုလိုချင်တာနော်ဟိုဆိုချင်တာ၄ဝါးလေးပဲသူမိအန်ဂူလာ application ၄ဝါးလေးနော်အဲ့လိုမျိုးပြန်နှုတ်လာပြန်ပေါ်လာလုပ်တဲ့ဟာကိုသွားပြီးတော့ဟို lash element 3ဆိုရင်ဆရာတော့ hidden နဲ့ပဲတောင်းလို့နော်အိပေးရအဲ့လိုမျိုး case တွေကြာရင်သူက hidden နဲ့ဘာလို့ဘူးဆိုတော့ ngf ကကြာတော့သူကပြန်ပြန်ပြီးတော့မလုပ်လဲဆိုတော့ဒီ element ကိုခုဖြုတ်လိုက်ပြန်ထည့်လိုက်ဖြုတ်လိုက်ပြန်ထည့်လိုက်နော်ဒွန်ထဲမှာဖြုတ်လိုက်ပြန်ထည့်လိုက်ဖြုတ်လိုက်ပြန်ထည့်လိုက်အဲ့လိုတွေဖြစ်မှာဆက်ဒီ pattern နှိပ်တိုင်းနော် okay ဒီနေရာမှာဘာနဲ့သုံးနေလဲ hidden property နဲ့သုံးနေ okay နော်ဆိုကြတာအဲ့ချင်တွေကိုပြောအောင်နော်တကယ်လို့ဒါဆရာတို့ကဒီ pattern မပါခဲ့လို့ထားလိုက်တော့မပါခဲ့လို့ဆိုဆရာတို့ဘာနဲ့သုံးနေတခါရဲ့ပေါ်ပြမယ်မပြအောင်ဆိုတော့ dash element 3ဆိုရင် ng if ဒါတစ်ချိန်ပဲနေတစ်ချိန်ပဲဆိုတော့ဆရာတို့ဒီမှာ run လိုက်ဒါပေါ်မပေါ်တာတော့သူဆုံးပြတ်ပြီဟုတ်လားအဲ့တော့ဒီကော latch element 3လည်းဖြစ်လို့အခုတော့ဆိုတော့ဘာလို့ဘာလို့ဖြစ်တာအဲ့တော့ run နေကြမှာလို့ထင်အဲ့တော့ဆရာတို့ဒီဟာကို refresh လုပ်ရအောင်နော် refresh လုပ်လိုက်ဆိုရင်အဲ့ဒီ ng through ကိုလောက်လိုက်တယ်အဲ့တော့ constructor ထဲမှာထည့်ရမယ် constructor ခုန run နဲ့တော့ ng ဟိုကတန်ဖိုးက force တွေဝင်တော့ဆောက်ဝင်လာရရရဆက်စပယ်လောက်လာနော်သူ့ application ကိုသွားမယ် application တက်ကိုသွားဆိုတော့သူ့မှာတင်ထားတဲ့ဟာဆရာဖြောက်လိုက်မယ် clear storage နော်ဒီ clear storage ကိုရေးတာရေးထားရဒီမှာအပုံမှန်ချက်တာဒီ clear site တွေနဲ့နော်ဒီ refresh လုပ်လိုက်ဒါလည်းမပြဘယ်နောက်တော့တင်ထားလိုက် local storage မှာရှိ local storage မှာလည်းရှိတာနေပါလို့ရှိတယ်။အဲဆောနဝတက်ကိုသွားမယ်ကွာ။နဝတက်ကိုသွားပြီးတော့ကလီယာလုပ်လိုက်နော်ကွာ။ကလီယာလုပ်ပြီးတော့ဒီမှာ disable cache ထားတာနော်။ပြီးရင် refresh လုပ်လိုက show လို့ဆိုတော့ show ဖြစ်တဲ့အချိန်ပြရအောင်နော် AG performance လို့ဆိုတော့နော်ဟုတ်လားဒီကောင်ပေါ်တာမပေါ်ရတဲ့အကြောင်းကခုနကြောင်းနော်ဟို not show ဆိုတော့မပေါ်တော့ဘူးလေနော်ဟင်းတိုင်းကြမှာ okay မှာအဲ့ဒါဆိုတော့ဒီကောင်က show ဖြစ်တဲ့အချိန်ပေါ်တော့ဒါပထမဆုံးချိန်ဒါမျိုးပဲပေါ်သူ့ကိုပေါ်မလားမပေါ်ဘူးလားဆုံးဖြတ်တော့အဲ့ဒါဆရာကဒီ show ကိုခုတော့လေ constructor မှာသွားပြီးတော့ force ပေးလိုက်ရမှာဖြစ်တော့မှာတော့force ပေးလိုက်ရင်
မပြတော့ဘူးပေါ့နော်စလာချင်းချင်းဆိုတော့တိုကဲဘတ်တန်မပါဘူးဆိုရင်အတိတ်ပဲကိုပြောပြနော်တိုကဲဘတ်တန်ကပါခဲ့မယ်ဆိုတမီးက AGF တင်မသုံးတင်တာ Lash element တွေဆို hidden နဲ့ပဲတော့ hidden ကြတော့သူတို့ hidden proper hidden attribute တွေကဖြုတ်လိုက်တက်လိုက်ဖြုတ်လိုက်တော့လိုက်တက်လိုက်ဆိုတော့ okay တယ်မဟုတ်ရင်ကြတော့ element ရင် element အဲ့ Lash element tree set ကြီးကိုဒွန်ထဲကနေလုံးဝယူပြီးပါရင်ဖြုတ်လိုက်ပြီးတော့အဲ့ဘတ်တန်ကိုနှိမ့်လိုက်တစ်ခါပြန်ထည့်လိုက်ဖြုတ်လိုက်တစ်ခါပြန်ထည့်လိုက်ကြတော့သူကဟို element များတော့ခါကြတော့အလုံးလုံးရတာ performance ကကြတော့များတယ်လေဆိုလိုချင်တာဒီ browser နေတော့ဒီ application က၄ဝါနိုင်တယ်လို့ပြောတာအဓိကနော်ဟို hidden ကကြတော့မတူဘူး hidden attribute လေးအထူးလူလေးတစ်ခုကိုပဲဖြုတ်လိုက်တက်လိုက်ဖြုတ်လိုက်တက်လိုက်ဒါမှမဖြစ်ဘူးနော်angular application မရေးတော့ဘူးဆိုလေးရနော်အဲ performance လေးတွေကိုနည်းနည်းတက်တည်တာနော်ကို ngf တောင်းရမှာလား hidden attribute တောင်းရမှာလားတော့နည်းနည်းတက်တည်တာနော် ngf ဆိုတော့ derived တောင်းရမှာလား hidden ဆိုတော့ property binding ပုံစံမျိုးတောင်းရမှာ ng switch key တောင်းရအောင် ng switch key တောင်းမယ်ဆိုတော့ဆရာတို့အဲ့ဒါလေးတောင်းလိုက်ကြအောင်နော်အညစ်စစ်ကြီးရကြဘယ်လိုမျိုးနေရာမှာတောင်းလို့ရလဲဆိုဒီမှာဥပမာဆို bootstrap မှာဆိုသူက net တက်လေးရှိတယ်အဲ net တက်လေးကဥပမာဆိုဒီ map view ကိုနေလိုက်ရင် map view ကိုတက်ပြတာပေါ့နော် list view ကိုနေလိုက်ရင်အဲ list view ကိုတက်ပြအဲ့လို tab လေးပေါ့နော်အဲ့လို tab လေးတွေကိုနေရာမှာဆိုဆရာတို့က switch case နဲ့တောင်းလို့ရနော်အာဥပမာအနေနဲ့ပြောရဆိုဒီက net page နဲ့သူကလောက်ထားပါပေါ့နော် net page မှာဆိုတော့ပါလဲဆိုတော့ map view ရှိတယ် link ဟုတ်ပြီနော်ဒါ link နဲ့ပဲ align a ဆိုရဆိုကျွန်တော်ဆရာအဲ့ကုတ်ကိုပမာပြရမယ်ဆိုတော့ get bootstrap တော့ပုံမှာအဲ net ဆိုရှိတယ်နော် net ဘာမဟုတ် net net မှာဆိုတော့ဘာရှိလဲဆိုတော့သူကဒါမျိုးစတိုင်ရှိတယ်ဒါမျိုးစတိုင်ရှိတယ်ဟုတ်ကဲ့အဲဒါမျိုးစတိုင်နဲ့သွားလို့ရတယ်နော်အဲဒီကောင်လေးကျတော့ဆရာတို့ကဒါမျိုးပြောင်းလိုက်ရင်သူကဒါမျိုးတစ်ခုခုနှိပ်လိုက်အောက်က content ပြောင်းသွားတယ်ဆိုတော့အဲ့ဒါ javascript သုံးပါရ javascript ကခုနကတော့လို့ပေါ့နော်ခုနကတော့စတိုင်ပြောင်းသွားတဲ့စတိုင်ဒီစတိုင်ပြောင်းတာနော်ဟိုအောက်က content လေးတွေပြောင်းသွားဆိုရင်ဒါဒီ content ပေါ်မှာလိုက်ပြီးပြောင်းသွား page နဲ့ refresh မဖြစ်ဘူး okay နော်အာဒါကြတော့ဆရာတို့နေရာကိုလောက်လောက်ငန်းငန်းရှိအောင်ထားလိုက်တယ်ဆိုရင်ထိတယ်ဆိုရင်ဒါ list view ကိုပြခြင်း list view content ပေါ့ map view ကိုပြခြင်း map view content ပေါ့နော် content လေးတွေပြောင်းသွားတယ်နော်ဒီပုံမှာခေါင်းစဉ်ပုံမှာမူတည်ရောပြောင်းသွားဒါပေမဲ့ဟို browser refresh ဖြစ်လာဆိုတော့လုံးဝမဖြစ်ဘူးเนาะ link တစ်ခုတစ်ခုကိုနှိမ့်လိုက်အဲအဲ့လိုမျိုးပုံစံလုံးချင်တယ်ဆိုရင် bootstrap မှာတော့ပါရှိလဲဆိုတော့ bootstrap css နဲ့ server ကဒီ style ကိုထားလို့ရတယ်ဒီ style ဆိုတော့bootstrap css နဲ့ဒီ style ကိုရတယ် okay ဒီ style ကိုရပြီးတော့ဆိုတော့ link နှိမ့်လိုက်ရင်အောက်ကကိုယ်နဲ့ပြောင်းသွားဖို့ကြာ bootstrap ရဲ့ javascript ကိုပြန်သုံးရဟုတ်ကဲ့နော်အဲဆရာဒီမှာကြည့်ကြည့်လိုက်တော့ w3 school မှာဆို bootstrap တာ javascript ကနည်းနည်းကြည့်လို့ပါအဲ့ဒါကိုသူ့ထွက်လာနော်အဲ့ဒါဘာရှိလဲဆိုတော့ tutorial မှာအဲ bootstrap 4နော်ဒါ bootstrap 3လည်းရှိတယ် bootstrap 3လည်းသုံးနေကြတဲ့လူရှိတယ်ဒါ bootstrap 4ကပေါ်လာမကြဘူးလို့အဲ့ bootstrap 4မှာဆိုတော့ဘာရှိလဲဆိုတော့ဒီမှာ bootstrap 4 reference မှာ alert ရှိတယ် button ရှိတယ် carousel ရှိတယ် color ရှိတယ် drop down ရှိတယ် scroll by tab နော်ဒါက tab ဥပမာဆိုဆရာဒီကနမူနာကြည့်ရတယ်သူ့နမူနာကြည့်လိုက်အရှင်းဆုံးပဲဥပမာဆိုသူကဒါအောင်နေလိုက်ရင်အောက်မှာပြောင်းသွားတဲ့ဒါ refresh ဖြစ်တာမဖြစ်ဘူးနော်ဒါမျိုး fade effect လေးနဲ့တော့သူ transition နဲ့အောင်ပြောင်းသွားတယ်နော်ဟုတ်နော်အဲအဲ့လိုမျိုးဆိုသူက bootstrap ရဲ့ javascript တော့ bootstrap javascript ကဆရာတို့ဘာဖြစ်နေလဲဆိုတော့ဟိုjQuery code တွေဖြစ်နေတယ်တဲ့လားနော် jQuery code ဖြစ်နေရဆိုတော့လောလောဆယ်မှာbootstrap ကိုထည့်တော့ထည့်ထားတယ် ng bootstrap ထည့်ထားတယ် ng bootstrap ပုံစံမျိုးနဲ့တောင်းရင်တော့မတောင်းဘူးဆိုဆရာတို့ဟိုကွက်ကိုရေးလို့ရကွက်ကိုရေးမယ်ဆိုတော့ ng switch key နဲ့ရေးမယ်ခုလောတယ်နော်အဲ့ပုံစံတော့ဘာနဲ့ရေးမှာတော့ ng switch key နဲ့ ng switch key နဲ့ရေးမယ်ဆိုတော့ဒီမှာပေါ့နော် ng switch key နဲ့ရေးမယ်ဆိုဆရာတို့ကဥပမာဆိုဒီ code ကို copy ကူးလိုက်မယ်ဆိုဒီမှာ url net page ဆိုပြီးတော့ align နဲ့မှာဟို a ရှိတယ် a ရှိတာ map view map view ရဲ့ list view ဆိုရတာဒါကနှစ်ခုနော်နတ်ဖေးလို့ပေးလိုက်လို့ဆရာတို့ကအဲနတ်ဖေးပုံစံမျိုး style ပေါ်တာပေါ့အဲ့မှာဥပမာဆိုဒီမှာအောက်မှာ content map view content ရင်ဗာလေ list view content လောလောဆယ်ဒီချိန်နေနဲ့ run လိုက်ရင်ဆရာတို့က map view content ပဲပေါ်မှာဟုတ်တယ်မလားဒီမှာဒီ map view content နော်အဲ့တော့နောက်တစ်ခုကကြတော့ဆရာတို့ကဒီမှာ view mode ဆိုပြီးတော့ app component မှာသွားပြီးတော့ဟို map ဆိုပြီးတော့ပေးထားလိုက်စာသားလေးနဲ့ဟုတ်ဗလား view mode field လေးကို map ဆိုပြီးတော့ပေးထားမှာဟုတ်နော်
အဲ့ပြီးတော့ခါကြဒီမှာ view mode ကပါလေ cluster edit ဆိုပြီးတော့ view mode က cluster edit ကိုမကြည့်ပါနဲ့ဒီမှာ ng switch ကိုကြည့်ရအောင်နော် ng switch ကတဲ့ view mode field ကိုစစ်မယ် okay ng switch ကကြာတော့သူက property binding ပုံစံမျိုးလက်လာပြီးတော့ခါကြတော့ဆရာတို့ ng switch key ကကြာ direct ဖြစ်သွားပြီနော် ng switch key နဲ့ဆိုရင်သူကပါလေဒီညမှာ map ဖြစ်နေတလားဒါ string နဲ့ပြန်ရေးရတယ်နော်ဒါ javascript code ပြန်ရေးမယ်ဆိုတော့ drive map ပဲဒီတိုင်းရေးလို့မရ map map က string တန်ဖို့ javascript ရဲ့ string တန်ဖို့ပြန် single ကုန်းနဲ့ပြန်ရေးပေးရတယ်ဘာလို့ဆိုတော့ဒီပြင် map မှာ double ကုန်းနဲ့အုပ်တာတကယ်လို့ကအပြင် map က single ကုန်းနဲ့အုပ်မယ်ဆိုရင်အထဲထဲမှာ double ကုန်းနဲ့ပြန်ရေးပေးရတယ် html attribute က attribute ရဲ့ value တွေက single ကုန်းနဲ့ရေး double ကုန်းနဲ့ရေးရတယ်ပြန်တော့မရှိဘူးဒါပေမဲ့ standard ကကြတော့ html attribute ရဲ့ value ကို double ကုန်းနဲ့ပဲရေးရတယ်ဟုတ်နော်အဲ့ဒါဒီမှာ list ဆိုရောနော်ဒါမှမဟုတ် ng switch default ကပါလဲဆိုတော့ default ကကြတော့သူကဘာ map call list ကိုမဟုတ် otherwise ဆိုတော့ပြတယ်ဟင်အဲ့လိုရေးလိုက်ပြီဆိုရင်ဆရာတို့ကဘာဖြစ်သွားရလဲဆိုတော့သူ click လုပ်လို့ရှိရင်သူကဘာလုပ်ပေးမလဲဆိုတော့ view mode ကိုဆရာတို့က map တန်ဖို့ထည့်ပေးမယ် view mode ကို list တန်ဖို့ထည့်ဟုတ်ပြီနော် view mode ရဲ့ field ကိုဘာလုပ်တာအောင်ကြောင်းကြောင်းပေးလိုက်တာဟုတ်ပြီနော်အဲ့တော့အဲ့ပုံစံဒီဆောက်မယ်အဲ့တော့သူကဆက်ရရင် map view ဆိုတော့ map view ကိုတန်တာဟို list ကကြတော့ list view ပေါ့ list view ကိုနှိပ်လိုက်ဒါနှိပ်လိုက်တဲ့ပုံစံမျိုးပေါ့ okay အဲ့မှာဆရာတို့ကထပ်ပြီးတော့ဗာထည့်လိုက်မယ်ဆိုတော့ view mode ကို sampling app ဆိုပြီးတော့ဆရာထည့်လိုက်မယ် map name ကို list name ပေါ့အဲ့ဆက်လိုက်ရင်ထည့်လိုက်ရင်တော့ဘာပေါ့လဲ otherwise ဆိုလို့ပေါ့ okay အဲ့ဒါကြတော့ ng switch default ပေါ့နော်ဟိုတကယ်တမ်းကျတော့ programming syntax တွေနဲ့တော့အတူတူပဲတွေ့လာနော်အတူတူပဲဆိုဆရာဒီမှာပြပြီးတော့ component.ts မှာဆရာတို့က view mode ကိုဒီမှာလည်း view mode ထည့်တယ်ဗျာ view mode ဆက်ဒီမှာအောက်မှာ list of view mode ကစရင်ဗာထည့်ထားမှာတော့ map ဆိုပြီးထည့်တာနော်အဲ map ဆိုပြီးထည့်တာအဲ့ဒါဟုတ်တယ်ဒီဘက်မှာဆရာတို့ကဘောနေရေးလိုက်ပါနော်ဘောနေရေးလိုက်မယ်ဆိုဒီမှာ bootstrap ရဲ့ net page ပုံစံဆိုတော့ copy ကူလိုက်ပါနော်copy ကိုပြဒီမှာရေးထားတာ order shift f နဲ့ပြန်ပြီးရေးလိုက်မယ်ဒါလို format ချလိုက်တာ okay အဲ့ဒီမှာ edit စီမယ်နော်အဲ disable link ကိုတော့ဆက်ဖြတ်လိုက်မယ်နောက်ဆုံးက disable link ဒီမှာပါဆို disable attribute ပါ disable နော်ဆောနှစ်ခုပဲလုပ်ပါမလားနှစ်ခုပဲလုပ်ပါဆိုဒုတိယတစ်ခုလည်းဖြတ်လိုက်မယ်နော်ဆိုကြဒီနေရာကဘာဖြစ်သွားမှာတော့ list ဒီနေရာမှာကျတော့ map okay အဲ့ဒါခုလောတဲ့ရေးထားတဲ့ပုံစံရ run လိုက်လို့ရှိရင်ဆရာတို့ကဒီပုံစံလေးပေါ်နေလို့ map ရဲ့ list ရဲ့ဆိုတာနော်ဟိုဒီကောင်က target နဲ့နော်ဘာလို့ target အကဲ့နဲ့ဆိုဆရာတို့ style တက်ထဲမှာသွားပြီးတော့ global style ထဲမှာသွားပြီးတော့ body ကလောလာ global ရေးတဲ့ကုတ်ပေါ်တာ body ကတင်းကိုဘလောက်ပေးလိုက်ဒီလိုပြဆက်ပါနော်အဲ့တော့သူကခွာသွား okay နော် map ရဲ့ list ရဲ့ရှိနေပါလားဆရာ list ကိုနှိပ်လိုက်ရင်အောက်က content ပြောင်းသွားလို့ဆို content မရေးရဘူး content မရေးရဆို content ရင်သွားရေးလိုက် content ကဘယ်လိုရေးမလဲဆိုဒီအောက်မှာ div ဆိုပြီးတော့ div တစ်ခုရှိတယ်အဲ့ဒါကိုဟို map view map view content နော် okay နောက်တစ်ခုကကြပါလေ list view content အဒီနှစ်ခုလုံးကိုရေးထားရင်ဆက်ရရင်တော့ဒီနှစ်ခုလုံးပေါ်နေမှာမကြည့်ကြ map view content ရင်this view ကိုလည်းအဲဆရာကစသဖြင့်ပေါ်ရတဲ့ပုံစံဒါမျိုးပေါ်ရတာပေါ့ okay အဲ comment ခံလိုက်တာဒီမှာ map view content နော်ဆရာ list ကိုနှိပ်လိုက်ပါ list view content ပေါ့ okay နော်အဲဆရာက ng switch key နဲ့စစ်တော့မယ် ng switch key နဲ့စစ်မယ်ဆိုရင်ဆရာကဒီမှာ ng switch ဟုတ်နော် ng switch ဆိုရဲဟို property binding ပုံစံမျိုးတော့ ng switch ကဆရာကဘာကိုစစ်မှာလဲဆိုတော့ view mode ကိုဆရာစစ်okay အဲ့မှာဆရာတို့က switch key ရကြတော့ဆရာတို့ဘာနဲ့ရေးမလဲဆိုတော့ directive ပုံစံနဲ့ရေး ng switch key နော် ng switch key ကဆရာတို့ဘာဖြစ်တဲ့စီရလဲနော် map ဖြစ်တဲ့စီရ okay ဒီကောင်လည်းဆရာတို့ comment ကိုဟိုဖြည့်လိုက်တယ်ဖြည့်ပြီးတော့ ng switch key ကဘာဖြစ်တဲ့စီရလဲနော် list ဖြစ်တဲ့စီရအဲနောက်တစ်ခုဆရာ copy ပွားလိုက်မယ် control d control order down arrow ပေါ့ control order မဟုတ် order shift down arrow နော်order shift down arrow တဲ့ဆိုဆရာတို့ကဒီမှာတန်ဖိုးတွေမထည့်တော့ဘူးသူ့ကြတော့ ng switch default okay အဲ့တော့ဒါပါပဲဒီ
ကောင်က diff အပိတ်နေနော်ဟုတ်ကဲ့နော်အဲ့ဒါဆရာစဉ်းစားနေနေမှာအနေနဲ့နေနဲ့ map view corner ပေါ်နေနော်စဉ်းစားကြည့်လိုက်ဒီ list view corner မပေါ်တော့ဘူး map view corner ပဲပေါ်တယ်ဒါပေမဲ့ list view corner ကိုနေလိုက်ရင်ဆရာတို့ကဘာဖြစ်မှာလဲ list view corner ကိုပေါ်ကျင်ပေါ်ကျင်တော့ခါကျတော့ဆရာတို့ဘယ်လိုလုပ်မလဲဆိုတော့ဒီကောင်ကိုဆရာနှိပ်တဲ့ဟာလေးထည့်ပြနော်နေတဲ့အားလေးထည့်ပေးမယ်ဆိုတော့ဒီမှာဆို view mode ကိုဆရာတို့ကဘာထည့်လိုက်မလဲဆိုတော့ map ဆိုတဲ့ဘုတ်ထည့်တာဒါ JavaScript ကောင်းတယ်ရေးထားတာနော်ဟုတ်နော်ဒီမှာ string နဲ့ရေးထားတာနော်ဟိုအမှန်ဆိုဆရာတို့ method အနေနဲ့ရေးပြီးတော့ length ခေါ်လိုက်ရတယ်ဒါပေမဲ့ method ကရှုပ်နေဒီထဲမှာရေးထားတာနော်ဒီမှာ clip ပေါ့ view mode ကိုဘယ်လိုထည့်လိုက်မလဲ yesအဲ့ဒါပါမယ်ကြည့်ရအောင်ဗာလစ်ပြီးကုန်တယ်ပြောင်းပါတယ်နော်ဘက်ကိုလိုက်လာရင်မပြူကုန်ဒါနဲ့ဒီဒီဘက်က active ဖြစ်တဲ့နေရာလိုက်မပြောင်းနေဟုတ်တယ်မလားအဲ့တော့ active ဖြစ်တဲ့နေရာတွေပါဆရာတို့ထည့်မယ်နော်ဒီမှာကြီး class က active ဖြစ်နေတယ်တွေ့လား class binding နဲ့သွားမယ်ဆရာ class ကိုထည့်တယ် class တော့ပါလေအဲသူ့ရဲ့ active active ကဆရာတို့ကဘာဖြစ်တဲ့အချိန်ထည့်ပါလဲဆိုတော့ဘာဖြစ်တဲ့အချိန်မှာဆိုတော့ view mode ကဘာနဲ့ညီရဲ့ချင်း map နဲ့ညီရဲ့ချင်း okay view mode ကဘာနဲ့ညီရဲ့ချင်း map နဲ့ညီရဲ့ချင်းဘယ်တော့ဘာမှမဝဟုတ်တယ်ဟာကြည့်။အော်ဒီမှာထပ်ပြီးတော့ဟာချင်နေတယ်။အော်ဆိုဒီမှာထည့်အောင်လို့ဆောဒီမှာထည့်အောင်။တွားဒီမှာတစ်ခုလေနော် class ကဒီမှာတစ်သက် attribute တစ်ခုနော်။အဲ့ဒီ attribute ကိုဆရာတော့ဆရာဝိုင်းနဲ့ရောပြီးတော့ဒါပဲတစ်ခါပဲနဲ့ရောပါဒီမှာထည့်အောင်နော်။ဒီ net နဲ့ပါနော်။ဒီမှာရပါပြီဆရာတော် list အဲဆရာဒီမှာ list ကိုနှိပ်လိုက်ရင် list view content map ကိုနှိပ်လိုက်ရင် map view content ဟုတ်ပြီအဲဆရာတော့ဒီမှာ sending app ဆိုရဒီထဲမှာထည့်လိုက်မယ် map လည်းမဟုတ် list လည်းမဟုတ်ဆိုတာရယ် sending app ဆိုဆက်ထည့်အဲဆရာတော့နောက်ခုစလုံးကို select map ပဲပဲနဲ့ဒီမှာ edit မဖြစ်ပဲနဲ့ list view ဟော list view content ကိုဆက်ထည့်အားသာဝင်လာနော်ဒီမှာ list view content ဖြစ်ဒါကဖြစ် otherwise နော်အဲ့မင်းကြီး otherwise ဆိုတော့ပေါ်လိုက်နော် okay အဲ့ ng switch နဲ့ပုံစံမျိုးနဲ့တောင်းတာနော်ဒီမှာ list ကိုနှိပ်လိုက်ရင် list ကို map ကိုနှိပ်လိုက်ရင် map ပြီးနော်အဲ့ channel transition နဲ့ပုံစံမျိုးကတော့ပေါ့ကိုဒီလိုနှိပ်လိုက်ရင်ပေါ်လာပျောက်သွားတယ်ပေါ့အဲ့ css နဲ့ပြန်ပြီးတွဲပြီးလို့ရပါတယ်နော်ဒါကဝင်တဲ့ bootstrap ရဲ့ code ကိုတောင်းလိုက်လို့ရ ng bootstrap ထဲမှာပြန်တောင်းလို့ရရလို့ရှိနော် ng bootstrap documentation ကိုကြည့်လို့တောင်းလို့ရတယ်အဲ့လောလောဆယ်ဆရာတို့ကအခု ng switch case ကိုပြီးသွားပြီနော်အဲ့နောက်မလက်ကြရမှာ ng4 တော့ဆက်ပြီနော် ng4 အသေးစိတ်ပြန်ထပ်ပါ